အားလုံးပဲမင်္ဂလာပါလို့ပြန်လည်ပြီးတော့ဒီ Cornerstone ပုဂ္ဂိုလ်စာပြေဆွေးနွေးခြင်းစီစဉ်မှပြန်လည်ကြိုဆိုအပ်ပါတယ်။ဒါတော့ဖျားရှင်ကျေးဇူးတော်ကြောင့်ပဲကျွန်တော်တို့တပတ်တာသွာလာလှူရှာအသက်ရှင်ခြင်းမှာဖျားရှင်ပို့ဆောင်ပေးပြီးဒီနေ့ရက်မုံမြတ်တဲ့ဒီအချိန်တိုင်းမျိုးကိုဖျားရှင်ကျွန်တော်တို့ပြန်ပေးပါတယ်။ဖျားရှင်ကိုအထူးပဲကျေးဇူးတင်တယ်။ဒီနေ့သင်ခန်းစာခုနှစ်ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်တဲ့သူခေါင်းစဉ်ကတော့ယေရောဘောင်သည်အပြစ်ဒုစရိုက်နေနေ၌မွေ့လျော်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဒီ Zoom ထဲမှာက live ကြည့်ရှုနေကြတဲ့သူတွေအားလုံးပါကျွန်တော်တို့နဲ့တို့နဲ့အတူတကွပါဝင်ဆွေးနွေးပေးကြဖို့ရန်အတွက်မေတ္တာရက်ခံပါတယ်ဖိတ်ခေါ်ပါတယ်။ live ရဲ့ comment မှာရေးပြီးတော့မှကျွန်တော်တို့ကြည့်နေပါတယ်ကျွန်တော်တို့နဲ့အတူဆွေးနွေးပေးဖို့ရန်အတွက်လည်းဖိတ်ခေါ်ပါတယ်ကျွန်တော်တို့ဒီအစီအစဉ်မစတင်ခင်ပြီးမှဆက်မမှုခဲ့တဲ့အတူတူကဆက်ကဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိအောင်သောတရှင်အောင်သောသာရဖျာသာသမီတို့အရောက်ချီစီတိုင်းကိုတပတ်တန်လုံးဘေးအန္တရာယ်ကင်းစွာနဲ့ဆောက်ရှောက်ပေးပြီးခုတပန်းပြန်လေကိုရှင်ပြာနကပတ်ကြရကိုဝင်းငါကိုအတွက်အချိန်ခါသမယကိုပြင်ဆင်ပေးရအတွက်ကျေးဇူးတင်နေသာသမီတို့ရဲ့ဆွေးနွေးခြင်းကိုကိုရှင်ပြာဥဆောင်ပေးပါဝိညာဉ်တော်အားဖြင့်လမ်းပြတော်မူပါတုံ့တစ်ပေးတနာတော်မူပါဆွေးနွေးသွားမဲ့သူအရောက်ချီစီတိုင်းတို့၎င်းနားထောင်သွားမဲ့ပါဝင်သွားမဲ့သူအရောက်ချီစီတိုင်းတို့၎င်းကိုရောရဲ့ဝိညာဉ်တော်လမ်းပြခြင်းအားဖြင့်ကိုရောပေါ်မှာနူးညွန့်သောစိတ်ရှိဖို့မဆပါမည်ကြောင့်ဆုတောင်းတဲ့ခါယေရှုခရစ်နာမကိုပြုတောင်းလျှောက်ပါ၏ပါအာမင်ဟုတ်ကဲ့ဆက်တောင်းပေးသွားတဲ့ဆရာမအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီဂျေရောဘောင်အကြောင်းကတော့ကျွန်တော်သိရောသိကြတယ်ဒါပေမဲ့ဒီကနေ့အဲ့ဒါအရင်ကသိခဲ့တာထက်ပိုပြီးတော့နက်နဲတဲ့အရာတွေထပ်ပေါ်လာလိမ့်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်တယ်ဘာကြောင့်လဲဆိုတော့အရင်ဘက်ကကျွန်တော်ဖတ်တဲ့အခါမှာကျွန်တော်အပေါ်ယံမသိရစိတ်ထဲမစွဲတဲ့အရာတွေအော်ပြန်ပြီးတော့အံ့ဩတဲ့အရာတွေထပ်ပေါ်လာကျွန်တော်တွေးရတယ်ပေါ့နော်အဲ့ဒီစာအုပ်ကိုလည်းကျွန်တော်အရင်ကဖတ်ဘူးတယ်ဒါပေမဲ့စိတ်ထဲမှာတိတ်မဆွေးကျွန်တော်တို့သိတာရေရောပေါင်ဆိုတာဣသေလနှစ်ချမ်းကွဲပြီးတော့မြောက်ချမ်းကိုသူဥဆောင်တယ်ဆိုတာလောက်ပေါ့နော်ရောလမုန်ရဲ့အမှုထမ်းတစ်ယောက်ဖြစ်တယ်ဆိုတာလောက်ပြီးတော့နွားတငယ်ရုပ်ထုကိုထုပြီးတော့မှဣသေလအမျိုးတွေပြစ်မှားစေတယ်အဲ့ဒီထက်နက်နဲတဲ့အရာတွေဒီမှာရှိတဲ့ဆရာဆရာမတွေကပြန်လည်ပြီးတော့ဖတ်ထားတဲ့အရာအနေနဲ့ထုတ်ထုတ်ဖော်လိုက်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်ကျွန်တော်အနေနဲ့တော့နေ့တိုင်းအနေနဲ့ကျွန်တော်ပြောအစပြောချင်တဲ့အရာကြမ်းချက်ကိုကျွန်တော်ဖတ်ပြချင်တယ်ဘယ်မှာတွေ့ရလဲဆိုတော့300ဓမ္မရာဆိုရင်တတိယဆောင်ပေါ့နော်ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး73ငယ်33နဲ့34မှာဖော်ပြထားတဲ့အရာဗာလဲဆိုတော့ထို့နောက်မှယေရောဘောင်သည်မိမိအာရမလမ်းကိုမရှောင်တာမညလူတို့ကိုမြင့်သောအရက်တွင်ယစ်ပြောဟဲ့အရာ၌ထက်၍ခန့်ထား၏ယစ်ပြောဟဲ့လှုပ်ချင်သောသူရှိသမျှတို့ကိုချီးမြှောက်သည်ဖြင့်သူတို့သည်မြင့်သောအရက်တွင်ယစ်ပြောဟဲ့ဖြစ်ကြ၏ထို့သို့ပြုသောကြောင့်ယေရောဘောင်အမျိုးကိုမြေကြီးပြင်မှတုတ်သင်ပယ်ရှားစေသောအဖြစ်ရောက်တည်းရဲ့သူ့ရဲ့မာယွန်းတဲ့အရာကတခုပုံမှန်ထက်ဆင့်ပြီးတော့တခုပြန်တီလာတဲ့အရာပါလေဆိုတော့ပထမတစ်ဆင့်ကဒီလူတွေကိုနွားတငယ်ရုပ်ထုကိုကိုးဝယ်စေတယ်မကတည်ဘူးအဲ့အရာပုံမှန်သူဖျားအနေနဲ့သတ်မှတ်ထားတဲ့အဲ့ဒီရုပ်ထုကိုကိုးဝယ်တဲ့အခါမှာအရင်ကထုံးတန်းစင်လာရှိခဲ့တဲ့ဖရားရဲ့ရစ်ပြောဟိတ်တွေပုံစံနဲ့နော်ဖရားကတော့လေဝိလူမျိုးတွေထဲကပဲရွေးကောက်တယ်ဒါမဲ့ तू ကတော့တာမညလူရစ်ပြောဟိတ်လှုပ်ချင်တဲ့ဒီမှာရေးသားထားတာရစ်ပြောဟိတ်လှုပ်ချင်တဲ့ဆိုတဲ့လူတွေကို तू ကမငြင်းဘူးတဲ့ခန့်လိုက်တယ်တဲ့ဒီမှာအကယ်၍သာအဲ့အချိန်ကကျွန်တော်တို့ရှိခဲ့မယ်ဆိုရစ်ပြောဟိတ်လှုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့လေဝိမျိုးမဟုတ်ပေမဲ့ဆိုလို့ချင်တာတာမညလူတွေကိုလည်းရစ်ပြောဟိတ်အရာမှ तू ခန့်ထားတယ်နော်အဓိကဒီမှာကျန်ဒီစာထဲမှာကျွန်တော်ဖတ်တဲ့အခါမှာဒီတာမညလူတွေကိုခန့်အပ်ချင်းလို့အချင်းကိုနည်းနည်းလေးနက်အောင်ရေးတယ်လို့ကျွန်တော်တွေးတဲ့အရာရှိတယ်အဲကျွန်တော်စိတ်ထဲမှာတော့သူက
နွားတငယ်ရုပ်သူ့ကလေးကမားနေပြီလေဆိုပြီးတော့ကျွန်တော်စဉ်းစားမိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တစ်ခုပြန်စဉ်းစားလိုက်တယ်ဘာကြောင့်လဲဒီအရာကိုအဲ့ဒီအရာကိုပဲပေါ်ပြတယ်လဲဆိုတော့ကျွန်တော်စဉ်းစားမိလိုက်တဲ့အခါမှာရေရောပုံကနွားတငယ်ရုပ်ကိုထုလုပ်ပေမဲ့အဲ့ဒီနွားတငယ်ရုပ်ကိုကိုးွယ်တဲ့ပုံစံတွေကဣသေကလူမျိုးတွေဖျားကိုကိုးွယ်တဲ့ပုံစံလူမျိုးစင်တောင်သူလုပ်လိမ့်မယ်ဆိုပြီးတော့ကျွန်တော်တို့ထင်တယ်နော်ဖျားကိုကိုးွယ်တဲ့ဖျားကိုရွတ်ပူစော်တဲ့ပုံစံနေနဲ့နော်ဘာကြောင့်လဲဆိုတော့စာရမဏဒါသူ့ရဲ့လုံနေကြအရာပေါ့နော်အမားနဲ့အမှန်ကိုတိတ်ဘယ်လိုပြောမလဲအရင်ကိုကိုွယ်ပြပြကြီးဖြစ်မသွားအောင်နော်အသွင်တရံစင်အောင်ပေါ့နော်တူအောင်သူကလှုပ်လှဲ့ရှိရယ်ဒါကြောင့်အဲ့ဒီပုံစံမျိုးသူလှုပ်လိုက်မယ်သူလဲအဲ့ဒီ LNG ရဲ့ရေးသားထားတဲ့စာပေထဲမှာဘလို့အရင်ဘက်ကကျွန်တော်ဖတ်မိတယ်လဲဆိုတော့သူကတော့ဖျားကိုပဲဖျားကိုပဲစိတ်ထဲမှာရှိပြီးတော့အဲ့ဒီဖျားမမြင်ရတဲ့ဖျားကိုမြင်ရတဲ့အရာတစ်ခုအနေနဲ့ပုံဖော်ပြီးတော့သူလှုပ်တယ်ဆိုပြီးတော့သူခံစားရတယ်ပေါ့နော်တော့သူရဲ့အမှန်းမြော်ထားတဲ့အဲ့ဖျားကလည်းကျွန်တော်တို့အခုကိုးဝယ်နေတဲ့ဖျားပုံစံမျိုးဖြစ်နေတယ်ဒါပေမဲ့သူကတော့လူတွေရဲ့ရှေ့မှာချပြတဲ့အရာနွားတငယ်ရွှေနွားတငယ်ရုပ်ဖြစ်နေတယ်နော်ကျွန်တော်တို့သိတဲ့အတိုင်းအီဂျစ်ပြည်နဲ့ခါနန်ပြည်ကိုလာတဲ့ဣသေလလူမျိုးတွေလည်းသူတို့ကတော့ဒီဖျားကိုပဲမှန်းမြော်ပြီးတော့လှုပ်ခဲ့တာပဲဒီနွားတငယ်ရုပ်ကနော်သူတို့ရဲ့အတွေးခေါ်ကအီဂျစ်ကနေလာတဲ့ဒီအရာတွေဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒါတွေကိုလုံလုံဆွတ်ပယ်နိုင်ခြင်းမရှိသေးဘူးဘယ်အချိန်ထိလဲဆိုတော့ယခုဤရောပုံရဲ့အချိန်အခါထိဖြစ်နေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နော်ကျွန်တော်ဆက်ပြီးမသွားခင်မှာဤရောပုံဆိုတာကတော့ရှောလမုန်ရှင်ဘုရင်ရဲ့အမှုထမ်းတစ်ယောက်ပြောမယ်ဆိုစစ်မှုထမ်းတစ်ယောက်ဖြစ်တယ်သူ့ဂျုံပေါ့နော်တော့သူကတာပြောမယ်ဆိုရင်တော့ရိုးရိုးတော့မဟုတ်ဘူးဗျသူရှောလမုန်ရဲ့လက်အောက်ငယ်သားလှုပ်တဲ့အချိန်ခါမှာတရားစီရင်တဲ့အပိုင်းမှာလဲအင်မတန်မှအောင်မြင်တယ်လို့ရေးသားထားတယ်ဒီသင်ခန်းစာမှာနော်ပြီးတော့လဲသူ့ရဲ့လှုပ်ဆောင်မှုတွေမှာလဲအောင်မြင်မှုတွေအများကြီးရတယ်နော်တိုင်းရင်းပြည်ရေးဘာသာရေးကိစ္စတွေမှာဆိုရင်ပညာရှင်ဆန်ဆန်နဲ့သူကဆိုပြုရင်ပြောင်းလဲရေးတောင်မှသူလုပ်နိုင်တယ်တဲ့နော်ပြုရင်လူတွေမာရွတ်နေဆိုပြုရင်ပြောင်းလဲရေးလုပ်တဲ့အခါမှာခက်တော့ခက်တယ်ဒါပေမဲ့ तू ကအဲ့ဒီအပိုင်းမှာပါ तू ကလုပ်နိုင်တဲ့ပုံကိုတူဖြစ်ခဲ့တယ်ဆိုတာဒီမှာနှိမ့်တန်းပြိုးထားတဲ့နေရာမှာကျွန်တော်တွေ့ရတယ်ဒါပေမဲ့သူ့ရဲ့အသက်တာကဒါတော့အဲ့ဒီအချိန်ခါမှာတော့ရှောလမုန်ရှင်ဘုရင်ကို तू မပုန်ကန်ခင်ပေါ့နော်မပုန်ကန်ခင်မှာဒါ तू ကတော့ပုန်ကန်ပြီးသွားတဲ့ခါမှာ तू အီဂျစ်ပြည်ကိုသွားပြီးတော့သွားခုနားရတဲ့အချိန်ရှိတယ်နောက်ပြီးမှပြန်လာပြီးတော့ဣသေလလူမျိုးတွေဒီရောပောင်ရှင်ဘုရင်ကိုချီးမြှောက်တော့မဲ့အချိန်ခါမှာ तू ကလာပြီးတော့မှပါဝင်တယ်နောက်ပိုင်းအဆင်မပြေတော့တဲ့ခါမှာနိုင်ငံနှစ်ချမ်းကွဲသွားတဲ့အချိန်မှာမြောက်ချမ်းကို तू ကအုပ်ဆိုးတယ်ဆိုတာကျွန်တော်တွေ့ရတယ်အဲ့ဒီမတိုင်ခင်မှာလဲဖျားသခင်ရဲ့ prophet တစ်ပါးကသူ့ကိုရှောလမုန်ရဲ့ရှင်ဘုရင်လက်ထက်အချိန်ခါမှာပဲဝတ်လုံကို12ချမ်းချမ်းပြီးတော့10ချမ်းပေါ့နော်10ပိုင်း10ပိုင်းကိုပေးပြီးတော့မှဖျားသခင်ကြိုပြီးတော့သူ့ကိုခန့်အပ်တယ်လို့ပဲပြောရမလားပေါ့နော်ကြိုတင်ပြီးတော့ဖျားသခင်စီမံထားတဲ့အရာတစ်ခုဖြစ်တယ်ဆိုတော့အဲ့ဒီအချိန်ကလေးကဖျားသခင်ပေါ်ပြပေးတယ်ဖျားသခင်ကတော့တကယ်ကိုကောင်းစေခြင်းလို့ရွေးချယ်ခဲ့တဲ့အရာဖြစ်ပါတယ်ဒါပေမဲ့ဤရောပေါမင်းကြီးကစိုးရိမ်မှုတွေမနာလိုမှုတွေကြောက်ရွံ့မှုတွေအများကြီးရောထွေးသွားတဲ့အခါမှာသူ့ရဲ့ပညာကမှားယွင်းတဲ့ဖက်ရောက်သွားပြီးတော့မြောက်ပိုင်းဣသေလနိုင်ငံတွေကိုမှားယွင်းတဲ့လမ်းကြိုးကသူကပို့ဆောင်တဲ့ပုဂ္ဂိုလ်တစ်ဦးဖြစ်သွားခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်အဲ့ဒီအကြောင်းအရာကိုကျွန်တော်တို့လေ့လာသွားမှာဖြစ်တယ်တော့ဒီစနေနေ့သင်ခန်းစာမှာသူပေးထားတဲ့အရာတော့ ဒီသင်ခန်းစာမှာအမားအမှန်ကိုကျွန်တော်တို့ရွေးချယ်ခိုင်းတယ်ဒါပေမဲ့ကျွန်တော်တော့အများကြီးတော့ကျွန်တော်မဖတ်တော့ဘူးဒီမှာအဓိကတော့ပြောချင်တဲ့အရာကတော့ကျွန်တော်တို့အတွက်အမားဖြစ်ပေမဲ့နောက်တစ်ယောက်အတွက်ကျွန်တော်တို့အတွက်အပြစ်ဖြစ်ပေမဲ့နောက်တစ်ယောက်တခြားလူအတွက်အပြစ်ဟုတ်မဟုတ်ဆိုတဲ့အရာကိုကျွန်တော်တို့ရွေးခိုင်းတယ်ဒါလည်းရှိပါတယ်ကျွန်တော်9ခုလောက်တော့ကျွန်တော်ဖတ်ပြချင်တယ်ဗျအောက်ပိုင်းကဟာအပေါ်ပိုင်း၄ခုကတော့ကျွန်တော်ခြံထားခဲ့မယ်ဒီမှာမှန်မားကိုရေးပေးဖို့တဲ့အကျေသာကျွန်တော်ကတော့ဖြည်းဖြည်းလေးနဲ့ပုံမှန်လေးဖတ်ပြသွားမယ်အဆင်ပြေမယ်ဆိုရင်မားမန်ကို
နံပါတ်စင်လိုက်ပဲဖြစ်ဖြစ်မှတ်ကွန်မန့်မှာရေးပေးဖို့ရန်အတွက်ကျွန်တော်နေနဲ့တောင်းဆိုလိုပါတယ်နံပါတ်1အကယ်၍သာတို့တွေကမိမိတို့အပြစ်တွေအတွက်အဖြေလွတ်ဖို့တောင်းပန်ရင်ဘုရားသခင်ကထာဝရမေ့ပျောက်လိုက်ပါတယ်တဲ့မှန်မှားလားဆိုတာကိုကျွန်တော်တို့ကိုယ့်ဘာသာကိုဖြေဖို့ပေါ့အတွက်ပေါ့နော်နံပါတ်2ကအကယ်၍ကိုယ့်ရဲ့အပြစ်ကဘယ်သူကမှဘေးဥပက်မပေးဘူးဆိုရင်တဲ့အဲ့ဒါကအမှန်တကယ်အပြစ်မဟုတ်လို့ပါပဲတဲ့။ဟာဒါနံပါတ်1တစ်ချက်ပေါ့နော်။ကိုကတော့အပြစ်လို့ပြောတယ်ဒါပေမဲ့သူများကိုဘာမှမထိခိုက်ဘူးဆိုရင်ဒါအပြစ်မဟုတ်လို့တဲ့။နံပါတ်3ဖျားကတော့အပြစ်ကိုဆက်ဆုပ်ညွှန်ရှာသလောက်အပြစ်သားကိုအမြဲချစ်ပါတယ်။ဒါတော့ရှင်းပါတယ်။နံပါတ်4အပြစ်ဆိုတာသာရဖျားနဲ့ပြတ်စဲခြင်းပဲဖြစ်တယ်တဲ့။ဒါလည်းရှင်းပါတယ်။ဟုတ်နောက်တစ်ခုကဒီကနေ့အသင်းတော်တွေမှာအပြစ်ကိုတိတ်ပြီးတော့မတိချင်အောင်စောင့်နေကြတယ်တဲ့မှန်လားမှန်လားကျွန်တော်အဲ့ဒါလေးကိုဖြစ်နိုင်မဲ့ဆိုကမတ်မှာနံပါတ်အစဉ်လိုက်မှတ်ပေးဖို့ရန်အတွက်မြစ်တာရိတ်ခံပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့အခန်းကဏ္ဍကတော့ဒီလောက်ပါပဲဆက်လက်ပြီးတော့ကိုထိုက်လေးကိုအချိန်ပေးပါတယ်โอเคเจซูอุทุติมาเรธรรมชาติยาสดงก็ได้มงคลบาลุตะพันธุ์นุษัตเตดินี่จนพะยามะจันแจกก็တော့ဗောเนาะဒီနေ့ကနေ့မှာပဲဓမ္မရာဇဝင်တတိယဆောင်ခန်းကြီး7နှစ်အငွေ26ကနေပြီးမှ31ကိုသူပေးထားတယ်ကျွန်တော်တစ်ချက်ဖတ်ပြခြင်းနဲ့ယေရောဘောင်ကဤနိုင်ငံသည်ဒါဝိမင်းမျိုးလက်သို့ပြန်ကောင်းလက်ကဲ့သို့ပြန်ကောင်းလိမ့်မည်ပြည်သားတို့သည်ထာဝရဘုရား၏ပိတ်မှန်တော်၌ရစ်ပူဇော်ခြင်းကเยรูซาเล็มမြို့သို့သွားလျင်သူတို့စိတ်နှလုံးသည်မိမိတို့သခင်ယူရဘုရင်ယောဘောင်ဘက်သို့ပြောင်းလဲ၍ငါ့ကိုတက်ပြီးမှယူရဘုရင်ယောဘောင်ဘက်သို့တပံဝင်စားကြလိမ့်မည်ဟုအောင်းမိသောကြောင့်သူတစ်ပါးနှင့်တိုင်ပင်၍ရွှေနွားတငယ်နှကောင်ကိုလှုပ်ပြေးလျင်သင်တို့သည်เยรูซาเล็มမြို့သို့သွားရသောအမှုသည်ခလာ၏အိုဣသရေလအမျိုးသင်တို့ကိုအဲဂုရုပြီးမှနှုတ်ဆောင်သောဘုရားကိုကြည်ရှုကြလော့ဟုဆိုလျက်ပေတလမြို့၌တကောင်ဒံမြို့၌တကောင်ထားသဖြင့်ပြစ်မစရာအကြောင်းကိုပြုလေ၏ပြည်သားတို့သည်နွားတငယ်ကိုကူးကွယ်ခြင်းကဒံမြို့တိုင်အောင်သွားကြ၏ယေရောဘောင်သည်လည်းမြင့်သောအရက်မှအိမ်ကိုဆောက်၍လေဝိသားမဟုတ်သောတာမညလူကိုယစ်ပရောဟိတ်အရာ၌ခန့်ထားလေ၏ခုနကဆရာပြောသွားတဲ့အထက်မှာလည်းအများကြီးပါသွားပြီနော်ဒီအကြောင်းအရာတွေကိုနည်းနည်းရှင်းအောင်ပြန်ပြောရမစင်တော့ယေရောဘောင်ကမြောက်ပိုင်းပေါ့နော်ဣသရေလနိုင်ငံမြောက်ပိုင်းဖြစ်တဲ့ဆယ်နိုင်ငံမှာသူကရှင်ဘုရင်ဖြစ်တယ်ယောဘောင်ကျတော့ဒီဣသရေလနိုင်ငံရဲ့တောင်ပိုင်းဖြစ်တဲ့နှစ်နိုင်ငံမှာရှင်ဘုရင်ဖြစ်တယ်သူတို့ကအဲ့ဒီချိန်မှာတစ်ချိန်တည်းပဲပေါ့နော်တစ်ချိန်တည်းပဲတစ်ချိန်တည်းမှာပဲသူတို့နိုင်ငံနှစ်ချမ်းကွဲပြီးတော့မှရှင်ဘုရင်နှစ်ပါးဖြစ်သွားတယ်ပေါ့နော်ယောဘောင်နဲ့ယေရောဘောင်ဒီယေရောဘောင်ကိုတော့ကြောက်ပါတော့ဒီဘုရားသခင်အားဖြင့်ပေါ့နော်ဘုရားသခင်ကယေပရောဟိတ်အဟိယအားဖြင့်ပေါ့နော်သူတေချာပေါက်ပြောရတယ်တေကဒီဆန်နိုင်ငံမှာရှင်ဘုရင်ဖြစ်ကမှာဒီဆန်နိုင်ငံကိုအုပ်ဆိုးရမလို့သူတေချာချာဘုရားသခင်ကယေပရောဟိတ်အားဖြင့်သူ့ကိုမာထားတယ်နော်ဘာမှစိုးရိမ်စရာမရှိဘူးပြည်သူပြည်သားတွေဘာပဲလှုပ်လှုပ်ဘုရားသခင်ကတိတော်တည်မှာပဲလေနော်သူကရှင်ဘုရင်ဖြစ်ရမယ်ဆိုတာဖြစ်ရမှာပဲဒါပေမဲ့လို့ပေါ့နော်ဒီဖြစ်ချင်တော့ဒီတောင်ပိုင်းမှာဒီတကယ်ဗိမ္မာန်တော်ရှိတဲ့နေရာပေါ့နော်ဗိမ္မာန်တော်ရှိတဲ့နေရာမှာလူတွေကအဲ့မှာရစ်သွားရစ်ပူဆိုတာတို့အာဒီပွဲတွေပိုင်လို့လို့ရှင်ကျတော့အဲ့တောင်ပိုင်းမှာသွားရတယ်သွားတဲ့ခါကျတော့သူကစိတ်ပူလာတယ်ဟာငါအုပ်ချုပ်တဲ့ဆန်နိုင်ငံတွေကလူတွေကပေါ့နော်ဒီဟိုဘက်နိုင်ငံမှာသွားပြီးတော့မှရစ်ပူဆိုကြတယ်ဝစ်ပူကူကွက်ချင်းတွေသွားလှုပ်ကြတယ်ကြာကြာလိုက်တော့ဒီလူတွေကဟိုဘက်မှာရှိတဲ့ရှင်ပြင်းတော့ကိုပါသွားပြီးတော့ငါ့ကိုပုံကန်တော့မှာပဲဆိုပြီးမှသူကစိတ်ပူလာတယ်စိတ်ပူလို့ရှိရင်လည်းပေါ့နော် तू ကလည်းကျွန်တော်နေအမြင်ပြောရရင်တော့ तू ကောင်းတဲ့အရာလည်းလုပ်လို့ရပါတယ်ဒါမှမဟုတ် तू ကတခါတည်းလူတွေကလည်းလူအကြိုက်ကလည်းတော်တော်ခက်တယ်နော်ကောင်းတဲ့အရာဆိုလို့ရှိရင်လည်းဆွဲဆောင်ဖို့ကခက်တာဖြစ်မယ် तू မကောင်းတာကိုတခါတည်းစီစဉ်တယ် तू စီစဉ်တာကလည်းကျွန်တော်ကဆရာပြောတယ်လို့ပဲပေါ့နော်ငါတို့ကိုအဲဂရုပြန်နဲ့ထုတ်လာတဲ့ဘုရားသခင်ကိုကြည်ပါဆိုပြီးမှရှင်နွားရုပ်ကို तू လှုပ်တယ်လှုပ်တာကတော့ရှင်နွားရုပ်ဒါမှ तू ပြောတာကတော့ငါတို့ကိုဣတရီလနိုင်ငံနဲ့ထုတ်ဆောင်တဲ့ဘုရားသခင်ဖန်ဆင်းရှင်ကိုကြည်ပါဆိုပြီးမှသူကမိတ်ဆက်ပေးလိုက်တယ်ဣတရီလလူမျိုးတွေကလည်းကူးကွယ်တာပဲ
เนาะแต่ยังไม่จะมาอามายินน่ะก็ตัวมันกันเนี่ยพยากูมายินสว่ากูก็อย่างหลุดอ่ะเนาะอะไรก็ตลอดเลวมาเนี่ยพี่รอเสียคุณน่ะเปียวว่าตัวนี้เว้ยเลวีดําหอดะดูดิโกยิบย่อให้ขั่นเนี่ยบ่เนาะだใบแม้ลุดีวิญญาณสารมาเปลี่ยนจี้มาဆိုလို့ရှင်เลวีသားတွေကိုလည်းသူခန့်ဖို့ကြိုးစားတယ်သူဆွဲဆောင်တယ်ဒါပေမဲ့เลวีသားတွေကမလုပ်ဘူးเลวีသားတွေကဒါမာယွန်းနေဆိုတာသူသိရခါကျတော့မလုပ်ဘူးမလုပ်တဲ့ခါမှာဆိုလို့ရှင်သူကသင်တို့မလုပ်ခြင်းလဲလုပ်မဲ့သူရှိတယ်လုပ်မဲ့သူကျတော့တကယ့်ဖျားကိုသိရသူတကယ့်အမှန်တရားကိုသိရသူတကယ့်နှုတ်ကပတ်တော်ကိုလိုက်ချောက်တဲ့သူတွေမဟုတ်ဘူးဟာနှုတ်လုပ်ခြင်းရပြီနှုတ်ခေါင်းဆောင်ဖြစ်ခြင်းလားဒီနေ့ခင်ဗျာပြောတာနေခေါင်းဆောင်ဖြစ်ခြင်းလားခေါင်းဆောင်ဖြစ်ခြင်းလားနေ့ကခေါင်းဆောင်ခတ်မယ်ရပြီနော်အမှန်နာမလားသူမစဉ်းစားတော့ဘူးဟာသူတို့လည်းလောက်ကြတာပဲနော်ဘာပြောသူခေါင်းဆောင်ပြစ်ချင်တယ်လေမလားမလားမစဉ်းစားတော့ဘူးသူတို့နဲ့ထိုက်တယ်လားမထိုက်တယ်လားဆိုလည်းမစဉ်းစားတော့ဘူးအရှင်ဘုရင်ကခေါင်းဆောင်ပြစ်မယ်ဆိုလောက်ကြတာပဲအမအမတွေကအမပေါ်မှာအမထက်တာပေါ့နော်ဖះသခင်ကသူပြောတဲ့အတိုင်းကိုပဲလိုက်နာစေချင်တာသူပြောတဲ့အတိုင်းကိုပဲလုပ်စေချင်တာနော်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်လဲအာဟိုကဘာဥစ္စာကာအိနာနဲ့အာဗရီလာကနေစလာတာဖះကသိုးနဲ့ရစ်ပူစော်ပါဆိုတာကိုကာအိနာကနော်သူလှုပ်ခြင်းတဲ့အတိုင်းမှာသူလှုပ်ပြီးတော့မှဖះကိုကူးကွယ်တာဒါဖះကိုကူးကွယ်တာပဲဒါမလည်းလို့သူ့ရဲ့စိတ်ဆန္ဒအတိုင်းနဲ့သူကူးကွယ်တယ်နော်ရှောလူမင်းကြီးကိုကြည့်မယ်ဆိုလို့ရှင်လဲရှောလူဖះတကယ်တေတေချာမာထားတယ်အဲ့မှာနေ့ရန်သူတွေရဲ့ပစ္စည်းဥစ္စာတွေဒီကျွတ်သွဲတိုးနွားတွေကိုအကုန်တတ်ပါမတန့်ရှင်ဘူးလို့သူမာထားတော့လဲပဲသူကတိုးတွေနွားတွေအကောင်းဆုံးအရာတွေကိုပြန်ယူလာပြီးတော့မှဘုရားကိုပူဇော်မယ်နော်ဒါရောဘုရားကိုပူဇော်မယ်ဆိုပြီးမှဘုရားအတွက်လုပ်မယ်ဆိုပြီးမှနော်သူကစိတ်ဆန္ဒပြင်ပြတာဒီကနေ့ရေရောပေါင်းလည်းဒီလိုပါပဲနော်ဘုရားကသူ့အသေးသေးချာချာမာထားတဲ့ရှင်ဘုရင်ဖြစ်ကြမယ်ဆယ်နိုင်ငံကိုသင်အုပ်ဆိုးရမယ်လို့ပြောတော့လဲပဲသူကဘုရားရဲ့စကားကိုလုံပြီးဘုရားနဲ့သူကပူတက်ချင်တာဒီလူတွေတော့ငါ့ကိုတစ္ဆာဖောက်ချင်တော့ဒုက္ခပါပဲဆိုပြီးမှသာရဘုရားကိုနင်တို့အဲ့ဒီမှာသွားကူးကွယ်စရာမလိုဘူးတောင်ပန်းထီအောင်သွားစရာမလိုငါတို့မြောက်ပိုင်းမှာပဲနေသာရဘုရားကိုကူးကွယ်လို့ရတယ်ဟုတ်တယ်သာရဘုရားကိုဘယ်နေရာမှာပဲဖြစ်ဖြစ်ကူးကွယ်လို့ရတယ်ဒါပေမဲ့လို့ပြဿနာကရွှေနှွားယောက်ကြီးလောက်ပြီးတော့မှဒါဟာသာရဘုရားဖြစ်ပါတယ်ဆိုပြီးမှပြောတာပြဿနာဖြစ်တယ်နော်ဒီကနေ့ကျွန်တော်တို့တတ္တမနဲ့ဥပုသ္တအသိသူအသိသားတွေကျွန်တော်တို့ဥပုနဲ့တတ္တမနဲ့ဥပုနဲ့ကအမှန်တရားဖြစ်တယ်ဆိုတာကိုကဘာကိုချပြရမှာမှန်တယ်ဒါအမှန်တရားဖြစ်တယ်တိုးတော်လဲဥပုံနဲ့မှအလုတ်လုံမှရတဲ့ပတ်စံကိုမရှိစင်ရတဲ့ကိုကူညီပြီးတော့မှဥပုံနဲ့ကအမှန်တရားဖြစ်ပါတယ်လို့ချက်ပြတာဆိုလို့ရှိရင်တော့နေရာရေရောပေါင်းလို့ဖြစ်နေတယ်เนาะဥပုံနဲ့မှတခါတည်းလူတွေများတဲ့နေရာမှာပန်းချန်တွေမှာလာစီရီဟောတွေမှာလာတန့်ရှင်းတွေလောက်ပြီးတော့မှငါဒီနေ့ကဥပုံနဲ့ဖြစ်လို့နင်တို့ကဥပုံနဲ့အမှန်တရားကိုသိစေချင်လို့ဒီနေ့မှငါတန့်ရှင်းလာလောက်ပြီးတော့မှကဘာကိုချက်ပြတာဆိုလို့ရှိရင်ရေရောပေါင်းတော့ကိုလိုက်နေတာဖြစ်တယ်เนาะတင်တို့ကိုကိုရာသာရဖះဟုတ်တယ်ဒါပေမဲ့သူလှုပ်နေတာကတော့စာရမဏေကအလုပ်ဖြစ်နေတယ်ပြန်စဉ်းစားပါเนาะရေရောပေါင်းနောက်ကိုမလိုက်ပါနဲ့ရေရောပေါင်းနောက်ကိုလိုက်မယ်ဆိုလို့ရှင်တော့ရေရောပေါင်းဘလို့အဆုံးသတ်ရတယ်ဆိုတာကိုကျမ်းစာထဲမှာဖော်ပြထားပြီးပြီเนาะရေရောပေါင်းအဆုံးသတ်မလာခဲ့ဘူးသာရဖះသူ့ကိုကွပ်မြတ်ခဲ့ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ကသာရဖះဖန်ဆင်းရှင်ကိုကိုကိုရာမှာဖြစ်တယ်နော်ဒီဒါရဲကျန်ကကြီး14မှာဆိုလို့ရှင်လဲတိတိကျကျပေါ်ပြထားတယ်ဖန်ဆင်းရှင်ကိုကိုးကွယ်ဖို့ကောင်းကင်တမန်3ပါးသတင်းစကားအပြင်ကဘာကိုဖြန့်နှံ့ရမှာကျွန်တော်တို့တာဝန်ဖြစ်တယ်ဒါပေမဲ့ဖန်ဆင်းရှင်ကိုကိုးကွယ်ရတာဆိုလို့ရှင်ရေရောပေါင်လိုမျိုးငါတို့ကဖန်ဆင်းရှင်ကိုကိုးကွယ်ပါတယ်တတ္တမနဲ့ဥပုသ်သိတာဆိုလို့ရှင်သာရဖျားပေးတဲ့ဥပုနဲ့ဖြစ်ပါတယ်သာရဖျားဥပုနဲ့ဖြစ်ပါတယ်ဆိုပြီးမှလူတွေကိုဥပုနဲ့မှာလာပြီးတော့မှနော်လှုပ်တယ်လှုပ်မယ်တန်ရှင်းရေးတွေလှုပ်မယ်ပြီးတော့ဒီနေ့ဥပုနဲ့ဖြစ်တယ်ဆိုတော့အဲ့လိုမျိုးဒီရောပေါလို့မဖော်ပြစရာမလိုပါဘူးဒီကနေ့ကျွန်တော် vote ပေးကြည့်ပါသင်မယုံဘူးလို့ချင်းလူတွေကို like တော့ vote အနေနဲ့သင်စစ်တမ်းကောက်ကြည့်ပါဥပုံနဲ့မှငါအလုပ်လုပ်လို့ရတဲ့ပတ်စံနဲ့မရှိစင်စင်သားတွေကိုကူညီတာကောင်းသလားလို့ like မေးကြည့်ပါ95ရာခိုင်နှုန်းကကောင်းတယ်လို့သူပြောလိမ့်မယ်နော်95ရာခိုင်နှုန်းကသူကောင်းတယ်လို့ပြောလိမ့်မယ်ဒါပေမဲ့လို့အဲ့ဒါအမှန်တရားမဟုတ်ဘူးဘုရားသခင်ကြိုက်တဲ့အရာမဟုတ်ဘူးဘုရားသခင်မှားထားတဲ့အရာလည်းမဟုတ်ဘူးဘုရားသခင်မှားထားတာကတော့ရိုးရှင်းပါတယ်ကျွန်တော်ပြောစရာမလိုသူတို့လည်းသိပါတယ်ဒါကြောင့်မလို့ကျွန်တော်တို့နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့သာရဖျားကိုကိုးကွယ်ပါသို့တော်လည်းသာရဖျားကိုကိုးကွယ်ပါတယ်ဆိုပြီးမှကိုကိုးကွယ်ခြင်းနဲ့ကိုကိုးကွယ်ခြင်းနဲ့အတိုင်းမကိုးကွယ်ဘဲနဲ့သာရဖျားချပိတ်သတ်မှတ်ထားတဲ့အစည်းအဝေးတိုင်းမှာကိုးကွယ်ပါလို့ကျွန်တော်ပြောချင်ပါတယ်နော်အားလုံးကိုကျေးဇူးတင်တယ်သူတို့ရောက်စတဲ့ကိုပြန်ဆိုင်ကောင်းချီးပေးပါစေအာမင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မှန်ပါပဲနော်ကျွန်တော်ကိုယ်ရတဲ့ပုံကိုကြတော့မှန်မယ်
သူ့ကိုကိုစိုက်တဲ့ပုံစံနဲ့ကိုးကွယ်မယ်ဆိုတာတော့အရင်မှားတဲ့အရာဖြစ်ပါတယ်။ Okay ကျွန်တော်အနေနဲ့ comment လေးကိုကျွန်အနေအာသူတို့ရေးသားထားတဲ့ comment တွေကိုကျွန်တော်အနေဖတ်ပြချင်ကျွန်တော်တွေ့သလောက်ဖတ်ပြချင်ပါတယ်။အကယ်၍ကြံခဲ့မယ်ဆိုရင်ဆရာဆရာမတို့ကြည့်ပြီးတော့ပြန်ဖတ်ပေးဖို့ပါနော်။ Okay မိုက်ခိုင်ကလည်းမင်္ဂလာပါဆရာနဲ့ဆရာမများရှင်တဲ့။ຫນွေອູ້ອ ཅ ິດຊောင်းລີດີສຸກັນນີ້ເລສຽສຽມມາອ່າລົງມິງລາບາແດ່ໂອເຄມິງລາບາປຸຊໍອອງອອງກະເລໄທລີແນສຽສຽມມາອ່າລົງເບມິງລາບາພະຍາທິຄິນຕາຢູ່ກ້ອງຈີໄປວ່າຊິອາມິນແດ່ປິໂລYH YH ສໍເຈົ້າເຮົາດາບລູອະຕັນຖ້ວມເລເລເຈົ້າເຮົາເຕຊາເຮົາບໍ່ຕິບໍນາโอเคနားလေပေးပို့ရန်အတွက်မြစ်တာရေခန့်နဲ့ main ကျွန်တော်ဒီမှာလဲ form ကတေချာတော့မရှိဘူးဒါပေမဲ့ခက်မှန်းချက်သလောက်မင်္ဂလာညနေခင်းပါဆိုပြီးတော့ရေးတာဖြစ်လိမ့်မယ်ထင်ပါတယ်မိုက်အခိုင်ကလဲ amen ဆိုပြီးတော့မှကိုထိုက်လေးရဲ့ပြောသွားတဲ့အချက်ပေါ်မှာအာမင်ထူးထားပါတယ်မာနန်ကလဲဆရာဆရာမများအားလုံးမင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါຫນွေဦးအချစ်ဆောင်းလေးပြန်လဲအာမင်ဆိုပြီးတော့မှထူးထားပါတယ်ကိုစောင်းအောင်လည်းအာမင်ဆိုပြီးတော့ဆက်ထူထားပါတယ်။ဟုတ်ကဲ့ဆက်လက်ပြီးတော့ဆမစေဟုတ်ကကဲ့နဆေရာဓဟုမ္တ်မကဲ့ဆရာမမီလန်ပေါ့နော်သူခွန်မတခုဆရာကတော့မီလန်နဲ့မေကုန်းနဲ့ပတ်သက်ပြီးသူကဖြေထားပါတယ်တစ်ကအမှန်နဲ့နှစ်ကအမှန်သုံးကမှန်တယ်လေးကမှန်တယ်ငါးကမှန်တယ်တဲ့အကယ်၍အလုံးမှန်စုချပါဆရာတဲ့အော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရဲ့ဒါကတော့အဲ့ဒီအပိုင်းကျတော့ကျွန်တော်တို့တူတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့အားလုံးမှန်တယ်အခုနကကျွန်တော်ဖတ်တယ်ကျွန်တော်ဖတ်ရင်းနဲ့အဲ့ဒါရပျောက်သွားတယ်ပါဖြစ်လည်းမဖြစ်ကျွန်တော်လည်းလိုက်တော့ပေးထားတာပဲနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမမီလန်ရဲ့အားလုံးကျွန်တော်အနေနဲ့ဆိုအားလုံးမှန်ပါတယ်လို့နော်ဟုတ်ကဲ့ကျွန်တော်ဆုချနိုင်အောင်ကြိုးစားပါမယ်ဟုတ်ကဲ့ကျွန်တော်ဟုတ်ကဲ့ဆက်လက်ပြီးတော့ဆရာမစေအနေနဲ့ဆက်လက်ချင်းယူသွားပေးဖို့ရန်အတွက်မြတ်တရားခံပါတယ်โอเคเจซุเจเนเซียเยจม่าเยอป้ายมาบ่เนาะจม่าอดิกะเปาะชินะอะยาเลยนึกคู่ရှိတယ်ติตะคู่ก็တော့อပြည့်ရဲ့အကျိုးခါဗောเนาะနောက်တစ်ခုကကြတော့จม่าနောက်จม่าဆက်ပြောမှာเนาะโอเคจม่าဒီနေ့อดิกะဖတ်ရှင်เนี่ยจัมไบกันเนาะกลาตี6ငယ်ခုနှစ်ဗောเนาะกลาตี6ငယ်ခုနှစ်မှာဘယ်လိုရေးထားလဲဆိုတော့ဖျားသခင်သည်မတိမဲ့မြင်ပြုခြင်းကိုခံတော်မူမူလူသည်မျိုးစည်းကျဲသည့်အတိုင်းသီးနှံကိုရိပ်ရလိမ့်မည်။ရှစ်ပါဖတ်ပေးမယ်နော်။မိမိဇာတိပဂတိ၌မျိုးစည်းကျဲသောသူသည်ဇာတိပဂတိအားဖြင့်ပုပ်ပြတ်ခြင်းအသီးနှံကိုရိပ်ရလိမ့်မည်။ဝိညာဉ်ပဂတိ၌မျိုးစည်းကျဲသောသူသည်ဝိညာဉ်ပဂတိအားဖြင့်ထာဝရအသက်ရှင်ခြင်းအသီးနှံကိုရိပ်ရလိမ့်မည်။ဒါကျမတို့ပြုတဲ့အလုပ်အကျိုးအပြည့်အတိုင်းကျမတို့အကျိုးခံစားရမယ်ဆိုတော့အရာကိုပြောထားတဲ့သတိပေးထားတဲ့ကျမ်းပိုက်လေးပဲဖြစ်တယ်ပေါ့နော်ဒီရေယောပေါင်မင်းကြီးရဲ့အသက်တာကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့ခုနကသူပြောတဲ့တာမညာလူတွေကိုသူဝိယေဘရဟိညာမှာခန့်ထားတယ်လေဝိအမျိုးသားယေဘရဟိလောက်ရတဲ့အရာကိုသူကဘယ်လိုပြောမလဲဖျားခင်ပြောရတာနဲ့ခြားနာပြီးတော့တာမညာလူတွေကိုလည်းယေဘရဟိခန့်လိုက်တယ်เนาะကျမဒီမှာအဓိကပြောချင်တဲ့ကျမ်းပိုက်ကျမရဲ့အကြောင်းအရာဘယ်နှမှာပါတယ်လဲဆိုတော့ဓမ္မရာဆိုရင်တတိယဆောင်73မှာပေါ့เนาะအဲ့မှာ तू ကတနေ့ကျတော့ဒီရေရောမောင်မင်းကြီးက तू ယေပူဇော်လို့ပေါ့เนาะနန္ဒပောင်းဟိုယေပူဇော်ကိုဆိုပြီးတော့ तू တွားတဲ့အချိန်မှာအဲ့မှာလူတယောက်เนาะနမည်မရှိတဲ့ဒီယေဘရဟိ sorry ပရောဖက်တရားပေါ့နော်နာမည်တော့မဖော်ပြထားဘူးသူ့အကြောင်းအရာလေးလည်းနည်းနည်းပါတယ်ဒါပေမဲ့သူ့အဲ့ဒီယေဘရဟိရဲ့အချင်းရောက်ကြည့်ချင်အပြည့်လဲကျွန်တော်တို့သင်ခန်းစာယူနေပေါ့နော်အဲ့မှာအဲ့ဒီနာမည်မရှိတဲ့ဒီယေပရောဖက်ကဒီဘုရင်ကိုလာပြောတယ်ပေါ့နော်ဟာနော်ဘုရင်တော့ပြစ်မှာပြီနော်အဲ့ဒါကြောင့်တော့ဒီနေ့နော်သူပါပြောလဲဆိုရင်ဟိုနမိတ်တစ်ခုပြမယ်เนาะဒီရစ်ပလင်ကကွဲပြီးတော့ရစ်ပလင်တဲ့ပလင်ပေါ်မှာရှိတဲ့ဒီပြားတွေကယူကြမယ်เนาะသူပြောတယ်
အဲ့ဒီကြွေးကြော်တဲ့စကားကိုသူကကြားလဲကြားအရှင်ဘီရနော်ခါလဲလောက်ဆံပြီးတော့ဟိုက်ဒီလိုသွားဖမ်းလိုက်ဆိုတော့သူပြောတဲ့အချိန်မှာပဲသူ့လက်ပြန်ဟိုဘယ်လိုပြောသွေးချောက်ပြီးတော့ပြန်ဆုပ်လို့မရတော့ဘူးလေကျွန်မထင်တာတော့အဲ့ဒီမှာချက်ချင်းပဲလေဖြတ်သွားတယ်ထင်ပါရဲ့နော်အဲ့ဒီမှာတခါတည်းအဲ့ဒီအချိန်မှာပဲနော်ခုနကတော့အဲ့ဒီနာမည်မရှိတဲ့ prophet ပြောလို့ပဲရစ်ပလင်ကပွဲပြီးတော့ပြားတရားလည်းယူကြလာနော်အဲ့ဒီမှာရှင်ဘီယာချစ်ချင်းမနော်သူ့ကိုအဲငါလက်ယောဂပျောက်ဖို့အတွက်ငါအတွက်ဆုတောင်းပေးပါကောနော်အဲ့လိုမျိုးပြောတဲ့ခါမှာအဲ့ဒီဒါဖရာအဲ့ဒီလူကလည်းဖရာသခင်စီမှာဆုတောင်းတယ်တဲ့နော်အဲ့ဒီခုနကနာမည်မရှိတဲ့ prophet လည်းဆုတောင်းပေးတဲ့ခါရှင်ဘီယာလက်ယောဂအဲ့ဒီလက်ကပြန်ယုတ်လို့ရသွားတယ်ပေါ့နော်အကောင့်ပကတိဖြစ်သွားတယ်နော်အဲ့နဲ့ရှင်ဘီယာသူပြောတယ်ဟာနော်ငါနဲ့တူလိုက်ပါပေါ့နော်အာထမင်းစားပါနော်တောက်ပြီးမှသွားပါပေါ့နော်အားဖြည့်ပါပေါ့အဲ့လိုပြောတဲ့ခါမှာအဲ့ဒီလူကဘာပြောလဲဆိုတော့ဖယားခင်ကငါ့ကိုမိန့်မာထားတယ်ပေါ့နော်ဒီနာမည်မရှိတဲ့ prophet ပြောဖယားခင်ကငါ့ကိုမိန့်မာထားတယ်ဒီမှာအစားမစားရဘူးဘသူရေလည်းမတောက်ရဘူးလာတဲ့လမ်းနဲ့မပြောင်းရဘူးနော်ငါ့ကိုအဲ့လိုပြောတာလေအဲကြောင့်ရှင်မင်းကြီးပြောတာကိုကျွန်တော်လက်မခံနိုင်ဘူးကျွန်တော်အာဖယားပြောတဲ့အတိုင်းပဲလုပ်မယ်ဆိုပြီးတော့သူကတော့အာပြောပြီးတော့သူပြန်သွားတယ်เนาะပြန်သွားတော့အဲ့မှာအဲ့ဘေတလမြို့เนาะဘေတလမြို့ဆိုတာခုနကတော့နွားတငယ်ရုပ်ရှိတဲ့မြို့တစ်မြို့ပဲနရုတ်ထက်တစ်မြို့ပေါ့เนาะအာဆိုတော့အဲ့မှာဘယင်တပါရှိအာ sorry prophet old ပါရှိတယ်အဲ့ prophet သူတောက်တော့ပြောတယ်ကဲအဲ့ဒီလူဖျားခင်လူသွားခေါ်တယ်သွားခေါ်ဆိုတော့အဲ့ဒီမှာသွားခေါ်ပြီးတော့ဘာပြောလဲဆိုတော့အာတပါးရဆွေတတရစာဆောင်73ငယ်ဆက်ငါမနော် prophet ကလည်းနော်ငါနဲ့အတူငါအိမ်တို့လိုက်ပါငါမုတ်ကိုစားပါတယ်ခေါ်တဲ့ခါမှာအဲ့ဒီနာမည်မရှိတဲ့ prophet ကသူ့ပြန်ပြောတယ်ငါဒီတင်နဲ့အတူမလိုက်ရအိမ်တို့မဝင်ရအီးရနိုင်မုတ်ကိုမစားရလာတော့လမ်းဖြစ်နော်မပြန်နေဘူးငါမိတ်တော်မူတယ်နော်အဲ့နဲ့အဲ့ဒီ prophet ခုနကတော့သူ့လာခေါ်တဲ့ prophet ကလည်းဟာနော်ငါလည်းတင်ကဲ့သို့ပဲ prophet ဖြစ်တယ်နော်တင်ဒီမုတ်ကိုစားရရေကိုတောက်စီချင်းငါတဲ့တင်ကိုငါအိမ်တို့ခေါ်ဖို့တဲ့ကောင်းရဲ့တမန်ဒီတဲ့ထာဝရဘုရားကြီးနှုတ်ကပတ်တော့အပြင်မိန်တော်မူပြီးဆိုတော့မူတာတုံးပြီးတော့ပြောတယ်တဲ့အဲ့နဲ့အာဘုရားခင်လူလူကလည်းအာဟုတ်ပြီဆိုတော့အဲ့ prophet နဲ့တူလိုက်သွားပြီးတော့အဲ့မှာသူစားတဲ့မုတ်ကိုစားအာသူကျိုးတဲ့ထမင်းလေးစားရေတွေတောက်ပြီးတော့ပြန်သွားတယ်တော့အဲ့မှာဘုရားခင်ပြောတဲ့သူ့မစားနဲ့မတောက်နဲ့လာတဲ့လမ်းနဲ့မပြောင်းနဲ့ပြောတာကိုအဲ့ဒီမှာသူကအဲ့ prophet နောက်ရောင်ပြီးတော့လိုက်သွားပြီးတော့စားတောက်ပြီးတော့သူပြန်တဲ့လမ်းမှာပဲအဲ့ဒီမှာသူ့ကိုချင်းသေးကတွေ့ပြီးတော့တက်သွားလိုက်တယ်เนาะဆိုတော့အာတကယ်လို့အဆုံးတော့သိချင်တယ်ဆိုလို့ရှိရင်တော့ဆက်ဖတ်ကြပါတော့ဒါပေမဲ့ကျွန်မဒီမှာပြောချင်တဲ့တစ်ခုကပါလဲဆိုတော့ခုနစီယာဗန်ပြောသလိုစာရမဏတ်ကကျွန်မတို့ကိုရောင်ရောင်မမဖြစ်အောင်เนาะခုနတော့ရေရောပေါင်လို့သလိုเนาะဟိုဗာလဲဒီဣသရေလလူမျိုးတွေเนาะเยรูซาเล็มမြို့မှာတွားပြီးတော့ရစ်ပူဇော်ခြင်းเนาะပွဲလှုပ်ခြင်းအရာနဲ့ဆင်တူယုံမဖြစ်အောင်ဒီမှာလဲဘေတလမြို့မှာလဲသူကလဲနွားတငယ်ရုပ်တွေထူပြီးတော့เนาะပွဲလှုပ်ဖို့အရာတွေသူလှုပ်တယ်ဆင်တူယုံမဖြစ်အောင်လှုပ်တယ်ပေါ့เนาะဆိုတော့ဒီမှာခုနကဘုရားခင်ရဲ့လူပေါ့เนาะပရောဖက်နာမည်မရှိတဲ့ဒီပရောဖက်ဆိုလို့ရှိရင်လဲပထမတော့ဘုရားသူ့ခေါ်စားတယ်ခေါ်ကြွေးတယ်ခေါ်တိုက်တယ်သူကတော့မစားဘူးဟာသူသိတယ်เนาะဒီဟာကတော့အာဖြစ်မဲ့အရာပဲဆိုတာ तू ချစ်ချင်းသိတဲ့ခါမှာ तू ကဖယားဘက်မှာယက်တီပြီးတော့ तू ဘယ်လိုပြောမလဲငင်းလိုက်တယ်ဒါပေမဲ့ကိုငါဖယားသခင်ပရောဖက်ဖြစ်ပါတယ်ဆိုပြီးတော့မူတာလာသုံးတဲ့ဒီလူကိုကြတော့ तू ကခွဲခြားပြီးတော့ तू မသိနိုင်တော့ဘူးเนาะဆိုတော့ကျမတို့ရဲ့ဘဝအသက်တာထဲမှာလည်းနေတော့တစ်ခါလေကြာလို့ရှင်လဲအာဒီလူကလေဖျားသခင်ဟိုဗာလေခရိယံပဲเนาะဖျားခင်နောက်လိုက်တဲ့လူပဲဆိုပြီးတော့သခင်ခရစ်တော်နောက်လိုက်တဲ့လူပဲဆိုပြီးတော့ကျမတို့ခါလီကြလို့ရှိရင်သူတို့လှုပ်တဲ့အပြုတ်မှုတွေအတိုင်းကျမတို့လိုက်ပြီးတော့ပြုတ်မှုတက်တယ်ကျမတို့ခွဲခြားပြီးတော့မသိနိုင်တော့ဘူးเนาะဆိုတော့ဒါကျမတို့ဘလို့ပဲဖြစ်ဖြစ်ပေါ့เนาะကျမတို့ဖျားခင်အလိုတော်သိချင်တယ်ဆိုလို့ရှိရင်တော့ဒီဒီမှာကျောင်းပဲဖတ်ပြီးတော့ကျမတို့အလိုတော်ဝန်ခံမယ်ဆိုလို့ရှိရင်ကျမတို့လှုပ်တဲ့အသီးအပွင့်တိုင်းကျမတို့ကောင်းတဲ့အသက်ရှင်ခြင်းအရာကိုရောက်မဲ့အရာကိုကျမတို့ခံစားရမယ်เนาะဆိုတော့ဒါကျမတို့တစ်ချက်เนาะအမားနဲ့အမန်ကိုခွဲခွဲချက်ချတစ်ခါလေးကြားလို့ရှိရင်စာရမဏေရောရောက်ပြီးကျမတို့လုတ်စားတက်တယ်เนาะအဲ့ဒါလေးတွေကိုကျမတို့သိဖို့အတွက်ဖြစ်တဲ့เนาะဆိုတော့တစ်ခါလေးကြားလို့ရှိရင်လဲဟို
พยาธิเขียนลูยองสองบิโรจมาโรโกลาบิโรส่งสันเดเดเนาะโอเคอะไรที่เช็ดตีบ่นอกจากคู่กับคุณรัสเซียเปลี่ยนเยอบ่าวสิเปลี่ยนตัวไหมตัวก็เซียนเปลี่ยนเดียวผิดเดอาณาชีเดตัวเดียวผิดเดสนั่นเสียบันเลยเปลี่ยนตัวเลยเนาะตัวมายาดูสิเดดีนายเงี้ยบาดายกูปัญญาตาปะปานเนี่ยเปลี่ยนเลยไหนบ่ตัวมาคุยเยอะสิเดแต่แม้ตัวมาเก่าเนี่ยอย่าพยาบาลกูพยาบาลกูไม่อู้ดีเนี่ยพยาบาลกูมาอาโกเป็นเนี่ยตู้อาตู้โกเป็นช่วยตั้งไงยุบน้าตั้งไงยุบเดี๋ยวลบไปรอตู้เปลี่ยนเลยไปเด้เนาะสรุปตู้เนี่ยนักสอนแต่ดาวจิ้มเองสรุปเช่นมาปรับพัฒนาการตู้โกเปลี่ยนเปลี่ยนท่าสิเลยเนาะแต่มาอย่าส่วนตัวเนี่ยจะสาสาวสั่นเลยไงสั่นเช่ามาเนาะโกไรเปลี่ยนมาอยู่อีเดียละอเมียวก็เลยเปลี่ยนมาสิโดยยอบเอาอีเปียตัวเจ้าเนี่ยอีเดล่าอเมียวก็สุ่มเปียดอมมีหูเสียงสุดพี่อาทิตย์อีเดล่าลูเมียวสุ่มเปียดแน่นอนยอบังเจ้าตุกุรันเล็บเปียมาได้อีเดล่าเมียวเปียมาสิได้ยาเจ้าเป้เนาะตะเมียวหน่วยลงพี่อาทิตย์สุ่มเปียดเชียวขันซ่าเลยอากูจะมารู้เปลี่ยนได้ต้องเตะยามะยาก็บาเลยสุดอากูจะมารู้กะเนาะไอ้หนามิตาสุมาสิโลเช่มีบาเดียวผิดเดเนาะอภีเดียวผิดเดเนาะอากูเดียวผิดเดอมาเดียวผิดเดขามาจมารู้สิมาจนเราจมารู้สิมาดีมิตาสุวินเทมาเว็บพิเศษเนาะดีอัตินออกมาเว็บพิเศษก้องส่องที่เอาพิเศษส่วนบ่เนาะอัตินออกมาพิเศษจมารู้ดีลูเดโกแล้วมันอยากเอาปงเต็ดตีก้องปลาแม่อคุณยีจมารู้สิมาสิเลยยีโยบังมินจิโลกูได้เก็บมาบริโรแลนเลยได้ยาดีกูปลาละดามาไม่หูลุเชนดาวเวมินจิโลเนาะดาวเวมินจิโลก้องมูเนแลนเนี่ยจมารู้ปลาทีนี้จะมารูปยาเส้นตาจีเอาเนาะสรุปเส้นตาจีว่าจะมารูปบาลานซ์นี่ยากเกิดเลยเนาะแต่เป็นแม่นับสองตะคุบจะมารูปอันนี้นะที่อย่างว่าโกลูดีโกเจนได้อตีเนี่ยเยี่ยมเลยสารีบุกรีโกเจนสารีบุกรีโกเยี่ยมเลยวิญญาณบุกรีโกเจนเองส่วนเราตั้งชินเชนในสายในทาราแต่กูจะมารูปยากมากเลยเนาะโอเคสรุปทีนี้จะเอาอย่างนี้นะเช่นเนาะဒီအမမန်ကိုဝေဖန်ပိုင်းခြားတဲ့အရာလေးကိုကျမတို့တတိထားမိဖို့နှစ်တစ်ချက်ကကျမတို့စီမှာအခွင့်အရေးရှိတယ်ရာထူးရှိတယ်ဖျားခင်ပေးထားတယ်လူတွေကိုကောက်မှုနဲ့လမ်းပြဖို့ပေါ့နော်ဟုတ်ကဲ့ကျမရဲ့အပိုင်းကတော့ဒီလောက်လေးပဲကျေးဇူးတင်တယ်โอเคဒီအကြောင်းအရာကိုဆွေးနွေးပေးသွားတဲ့ဆရာမအထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီဆရာမပြောသွားတဲ့အကြောင်းအရာတွေမှာဆက်လက်ပြီးတော့ပြောတဲ့အရာပေါ့နော်အဲ့ဒီမတိုင်ခင် comment ကိုကျွန်တော်ဖတ်ပြချင်တယ်ဒီမှာ Laura ကလည်း Happy Sabbath everyone and God bless ဆိုပြီးတော့ကျွန်တော်တို့ comment ပေးထားပါတယ် Amen Andy Wawasan ကလည်း Happy Sabbath to all of you တဲ့ဟုတ်ကဲ့ Happy Sabbath ပါ Andy ဆရာမမီလန်ကလည်းမေးထားတဲ့အရာရှိတယ်အသက်ကြီးသော prophet ကဘာကြောင့်လိန်ညာစကားပြောရပါသလဲအကယ်၍သာအဖြေရှိမယ်ဆိုရင်ဆရာမတို့ကျွန်တော်အချိန်ပေးပါတယ်ခဏလေးနှစ်ခုကျွန်တော်ဆက်ဖတ်ခြင်းနဲ့ Laura ကလည်း amen ဆိုပြီးတော့မှဆရာမရဲ့ဆွေးနွေးထားတဲ့အရာပေါ်မှာအာမင်ထူထားပါတယ် Mike ခိုင်ကလည်း amen ပါဆရာမခွန်အားရပါတယ်ရှင်ဆိုပြီးတော့မှပြောထားပါတယ်ဟုတ်ကဲ့ဒီဆမမီလန်ရဲ့အကြောင်းအရာတွေမှာမိထားတဲ့အရာအသက်ကြီးသော prophet ကဘာကြောင့်လိန်ညာစကားပြောရပါသလဲတဲ့ကျွန်တော်အချိန်ပေးပါတယ်ဆမတို့ထဲမှာဆရာဆမတို့ထဲမှာအပြည့်ရှိမယ်ဆိုရင်ပေါ့ဟုတ်ကဲ့ဘာကြောင့်အသက်ကြီးတဲ့လူကလိန်ညာစကားပြောရသလဲဟုတ်ဟုတ်ကဲ့ခုနကကျွန်တော်တို့အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ပြောပြသေးတယ်ဒါပေမဲ့ဆရာဗန်တော့ဝင်မလာသေးဘူးကျွန်တော်တို့ပြောရင်းနဲ့ပေါ်လာတာပေါ့တော့အသက်ကြီးတဲ့သူကလည်း proper ပဲဟုတ်တယ်ဒါပဲလို့အဲ့ဒီနေရာမှာကျွန်တော်တို့အမြင်ပေါ့နော်မရင်လည်းမကောင်းမနိုင်နဲ့ဒါပေမဲ့ကျွန်တော်တို့ဆွေးနွေးနဲ့ပြောပြတဲ့အရာတစ်ခုပေါ်လာတာကသူ့အနေနဲ့မနာလိုတာဖြစ်နိုင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူကအသက်ကြီးတဲ့ proper ဖြစ်တဲ့ဒီရေရောပေါင်မင်းကိုသွားပြောတဲ့အမှုမှာသူ့ကိုသုံးစေချင်တာဖြစ်နိုင်တယ်ဒါပေမဲ့ဘုရားသခင်ကသူ့ကိုမသုံးဘဲနဲ့ဒီအသက်ငယ်တဲ့နာမည်တော်မှာပေါ်ပြတဲ့ proper ကိုသုံးလိုက်တဲ့အခါမှာသူကမနာလိုဘဲနဲ့ဒီ proper ကိုသူသိစီနေတာလို့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့เนาะဒါကျွန်တော်တို့စဉ်းစားမိတဲ့အရာပေါ့ဒါကတော့ကျန်းစာထဲမှာမရှိတော့အဖြေကိုကျွန်တော်တို့တိကျတာမသိနိုင်ဘူးဒါပေမဲ့ကျွန်တော်တို့စဉ်းစားမိတာတော့အဲ့လိုမျိုးပေါ့เนาะဒီ proper ကအသက်ကြီးပြီးတော့အသက်ကြီးလို့ဘုရားသခင်ကသူ့ကိုနားချိန်တယ်လို့သူ့ကိုမသုံးတော့လည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒါကိုသူကမနားချင်သေးပဲနဲ့
သူရှိကတုံးတဲ့လူငယ်တွေကိုမနာလို့ဖြစ်ပြီးတော့ထောင်ချောက်ဆင်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဗောနော်ဒါလည်းအတူယူစရာသင်ခန်းစာယူစရာတခုဖြစ်တယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ကျေးဇူးတင်โอเคအဲ့လေတပတ်နေနဲ့အားတာတော့နည်းနည်းဆန်တယ်ဘောနော်အဲ့ပြောချင်တာကိုတိုက်ဆရာတိုက်ပြောတဲ့အရာကိုပြောဆိုခြင်းကိုပြောတာမဟုတ်ဘဲနဲ့အဲ့ဒီအသက်ကြီးတဲ့လူကအဲ့လိုတကယ်တွေးခဲ့မင်းဆိုသူ့ရဲ့အတွေးကအားတာဆန်သွားတယ်ဘောနော်ဟုတ်ကဲ့ရှိသေးလားမသိဘူးကျွန်တော်ရဲ့အတွေးထဲမှာတစ်ခုရှိတဲ့သေချာဒါအရင်ဘက်ကကျွန်တော်ပြောခဲ့တဲ့အကြောင်းအရာပြတော့ပြန်စဉ်းစားတဲ့အခါမှာဘုရားသခင်ကကောင်းကင်တမန်တွေကိုလည်းရုတ်တရက်လူအနေနဲ့စေလွတ်တာရှိတယ်လူတွေစီမှာနောက်တစ်ခုကျွန်တော်သတိထားမိတော့အခြားကျမ်းမှာတော့နာမည်ပေါ်ပြလာတော့မသိဘူးဒီဆမစီကတော့နာမည်မရှိတဲ့လူလို့သုံးတယ်ဒီကနာမည်ရှိမရှိရကျွန်တော်မသိဘူးဒါပေမဲ့နာမည်မပေါ်ပြတဲ့လူပေါ့နော်သူကတော့အဲ့ဒီပုဂ္ဂိုလ်နာမည်တော့မပေါ်ပြဘူးနောက်အကယ်ဆိုကျွန်တော်ရဲ့ခံယူချက်တစ်ခုကပါလဲဆိုတော့နောက်အဲ့ enjoy ဤတာထားတဲ့အရာမှာဘာကြောင့်တေရတယ်လဲအဲ့ဒီပုံကူတေရတယ်လဲဆိုတာကိုတော့ရေးတယ်ဒါမဲ့အခုဆ ्याम မီးလန်မေးတာကတော့ဘာကြောင့်အဲ့ဒီတက်ကြီးတဲ့ prophet ကငယ်တဲ့ prophet ကိုလိန်တာလဲဆိုတော့ကျွန်တော်တစ်ခုဆက်ဆက်ပြီးတော့တွေးလိုက်တဲ့အခါမှာဘုရားသခင်ကဒါယေရောဘောင်နဲ့တခြားလူတွေကိုတက်တေတစ်ခုပြချင်တယ်ပြချင်တာဖြစ်လိမ့်မယ်လို့ကျွန်တော်မြင်တာရှိတယ်ကျွန်တော်လည်းလည်းဆွေးနွေးချင်တယ်ပေါ့နော်အကယ်၍ဒါတော့ကျွန်တော်ကိုယ်ပိုင်ထင်မြင်မိတဲ့အကြောင်းအရာပေါ်ဖက်ပြီးတော့ထင်မြင်မိတဲ့အရာပါ။ဘုရားသခင်တခါတရံလူသားအဖြစ်နဲ့ကောင်းကင်တမန်တွေလည်းစေလွတ်တာရှိတယ်ဆိုပြီးတော့မှကျမ်းစာမှာလည်းရှိတယ်။ Ellen G. White ကလည်းအဲ့လိုရေးသားထားတဲ့အရာတွေရှိတယ်ပေါ့နော်။ဒါတော့အဲ့ဒီကျွန်တော်ရဲ့အမြင်မှာအဲ့ဒီအသက်ငယ်တဲ့ Prophet ကဆိုရင်ကောင်းကင်တမန်ဖြစ်နိုင်တယ်ဆိုပြီးတော့မြင်တယ်။ဒါတော့အသက်ကြီးတဲ့ Prophet ကလည်းအဲ့ဒီမှာသွားပြီးတော့အဲ့ဒီပုဂ္ဂိုလ်ခေါ်ဖို့ရန်အတွက်ဘုရားသခင်ကပဲစီစဉ်တာဖြစ်လိမ့်မယ်ဘုရားကျွန်တော်ရဲ့ကိုခံယူချက်ပေါ့နော်အဲ့တော့အဲ့ဒီအသက်ငယ်တဲ့ prophet ကလာတဲ့ခါမှာအသက်ကြီးတဲ့ prophet စကားနားထောင်ပြီးတော့အဲ့မှာညအိတ်တယ်စားတယ်တောက်တယ်ပြန်သွားတယ်အဲ့ဒီကဘုရားရဲ့စကားကိုချိုးဖောက်ခြင်းဖြစ်တယ်ပြီးတော့အဓိကပြချင်တာတဲ့အဓိကဆိုတာတဲ့ကွာအဲ့ဒီမှာပြချင်တာဘာကြောင့်အသက်ငယ်တဲ့ prophet ကတည်သွားလဲဆိုတဲ့အရာပြချင်တဲ့နေရာမှာတဲ့အကယ်၍အသက်ငယ်တဲ့ prophet ကအသက်ရှင်ခွင့်ရမယ်ဆိုရင်ရေရောဘောင်ကအခွင့်ကောင်းယူလိုက်မယ်တဲ့ဒါကတော့ Ellen G. White ရေးသားထားတဲ့အရာတစ်ခုပါရေရောဘောင်အခွင့်ယူလိုက်မယ်တဲ့ဒီ prophet ကိုဘုရားသခင်ကလာတဲ့ line တိုင်းမပြောင်းနဲ့အဲ့ဒီညမှာရေမတောက်နဲ့မှုန့်မစားနဲ့လို့ပြောထားခဲ့ဒါပေမဲ့ तू ကရေအဲ့မှာအတောက်တယ်စားတယ်ဒါပေမဲ့ तू မသေးဘူးဆိုပြီးတော့ရေရောဘောင်ကအခွင့်ကောင်းယူလိုက်မယ်တဲ့ဒါကြောင့်မလို့အဲ့ဒီအသက်ငယ်တဲ့ prophet ကတေရဒီတေတဲ့ညမှာဘုရားသခင်ကစီရင်တာဖြစ်တယ်အဲ့လိုမျိုးပေါ့နော်ဒါမဲ့တခါတရံတော့ကောင်းကင်တမန်ဖြစ်ပါမလားလူပဲဖြစ်နိုင်တယ်ဆိုတော့အတွေ့လည်းကျွန်တော်မှလည်းရှိတယ်ပေါ့နော်ဒါတော့ကျွန်တော်တိတလောက်လေးကိုနည်းနည်းပါးပါးဆွေးနွေးကြည့်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာခုနပြောတဲ့အသက်ကြီးတဲ့ဒီ prophet ကလည်းဖျားခြင်းလွတ်တာလွတ်ကောင်းဖြစ်နိုင်တယ်လို့ဆရာပြောတယ်နော်ကျွန်မရဲ့အတွေ့အမြင်ကတော့မဖြစ်နိုင်ဘူးဘာဖြစ်လဲဆိုတော့တတိယမူတာသုံးတဲ့ဒီအသက်ကြီးတဲ့ prophet ပေါ့နော်မူတာသုံးပြီးတော့ပြောတယ်မူတာရဲ့အဖကဘယ်သူလဲစာတန်ဖြစ်တယ်เนาะဆိုတော့ဒီ prophet ကစာတန်ရဲ့ဒီအသက်ကြီးတဲ့ prophet ကစာတန်ရဲ့လက်နက်တစ်ခုဖြစ်တယ်နောက်တစ်ခုရှိတာကဘုရားသခင်ကသူပြောရင်ပြောတဲ့အတိုင်းလုပ်တယ်သူရဲ့ပြောတဲ့စကားနဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဟာကိုသူဘယ်တော့မှမပြောဘူးเนาะဆိုတော့ဒီအသက်ကြီးကျွန်မရဲ့ကောက်ချက်အရဆိုလို့ရှိရင်ဒီအသက်ကြီးတဲ့သူကစာတန်ကနေလာခြင်းဖြစ်တယ်เนาะဆိုတော့ကျွန်မတို့လည်းဖျားခင်စီကလာတာမှန်သလားစာတန်စီကလာတာမှန်သလားကိုကိုကပြတ်သိစင်ချင်တယ်လေနော်ဟုတ်ကဲ့ဆရာကျွန်တော်ပြောတယ်ကတော့အသက်ကြီးတဲ့ prophet ကိုဖျားစေခိုင်းတယ်လို့ကျွန်တော်ပြောချင်တာမဟုတ်ဘဲနဲ့အခွင့်ပေးတယ်လို့ပဲကျွန်တော်သုံးချင်တာပါအဲ့သူကတော့သူ့သားသမီးတွေလည်းရှိတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ပြောတဲ့အချိန်မှာတမျိုးကျွန်တော်ကအဓိကဖျားခင်စေလွတ်တယ်လို့မြင်တဲ့အရာကတော့ခုနအသက်ငယ်တဲ့ prophet ယူဒာပြန်နေလာတဲ့ prophet ကိုအဓိကကျွန်တော်ပြောချင်တာပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်တခြားပြောစရာဆွေးနွေးစရာရှိသေးလားမသိဘူးနော်မရှိတော့ဘူးဆိုရင်ဟုတ်ကဲ့ဆ ्याम မူကေကိုဆက်လက်ပြီးတော့အချိန်ပေးပါတယ်ဟုတ်ကဲ့ဆိုတော့ကျမတို့အခုဆွေးနွေးသွားတာနားထောင်နေကျမမှလည်းဟိုတခြားသောမတူတဲ့အမြင်တစ်ခုရှိတာကဘာလဲဆိုတော့ဒီအသက်ကြီးတဲ့ prophet နဲ့ဒီ
အသက်ငယ်တဲ့ဒီလူငယ်လေးပေါ့နော်လူငယ်လေးနာမည်မဖော်ပြတဲ့လူငယ်လေးဖျားခေရဲ့တည်င်းစကားသွားပြီးပြောပေးလူငယ်လေးဒီအเจ้าရာကတစ်ဖက်မှာကျမရဲ့အမြင်ကဘာသင်ခန်းစာကိုပေးတာလဲဆိုတော့ပေါ့နော်တခါလေချက်ရင်ကျမတို့ကအပြင်လူတိုက်ခိုက်တာကိုတော့ခံနိုင်ရှိကြတယ်ဘာဖြစ်လို့လဲဆိုကိုတိထားတယ်လေအပြင်လူတွေဆိုလို့ရှိရင်ကိုအနေနဲ့ဘယ်လိုပြန်ပြီးတော့မှဟိုပြန်ပြီးတော့ခြေပါရမလဲဘယ်လိုမျိုးကိုကာကွယ်ထားရမလဲဆိုတာသိကြတယ်ဒါပေမဲ့အတွင်းလူရဲ့တိုက်ခိုက်မှုကိုကျမတို့ခံရတဲ့အခါကြောင့်လို့ရှိရင်ပိုပြီးတော့မှဟိုစာယုံရလွယ်တယ်ပိုပြီးတော့မှဟိုကျမတို့အတွက်သူတို့ပြောတဲ့စကားကိုလိုက်နာဖို့အတွက်ပိုလွယ်တက်ကြတယ်ပေါ့နော်ဆိုတော့ဥပမာအဖြစ်ဒီအသက်ငယ်တဲ့ဒီလူငယ်ဆိုရင်အော်ဟိုအသက်ကြီးပြီလေနော်သူကပြီးတော့ prophet လည်းဖြစ်တယ်ပြီးတော့လူမျိုးလည်းတူတယ်ဘာသာလည်းတူတယ်ကိုးကွယ်တဲ့ဖခင်လည်းတူတယ်ဆိုလာပြောတဲ့ခါကျရင်ယုံတယ်လေနော်ယုံပြီးတော့တကယ်လိုက်လုပ်တတ်တယ်အဲအကြောင်းဒီအရာကလည်းပဲဣသေလလူမျိုးတွေအတွက်သင်ခန်းစာတစ်ခုဖြစ်လိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒါကကျမရဲ့အမြင်ပေါ့နော်ယေယောဘောင်ကသူတို့ကိုမားယွင်းတဲ့လမ်းကိုပြနေတယ်ယေယောဘောင်ကဖခင်ရွေးကောက်ထားတဲ့ရှင်ဘုရင်ဖြစ်တယ်ဖះရွေးနှုတ်ထားတဲ့ဖះဖိတ်သိပ်ပေးထားတဲ့ရှင်ဘုရင်ဖြစ်တယ်ဆိုတဲ့အခါကျတော့သူတို့ကိုလမ်းမပြနေတယ်ဖះရွေးနှုတ်ထားတဲ့လူကသူတို့ကိုလမ်းမပြနေတယ်ဆိုတာပေါ့နော်အဲဒါကြောင့်ကျွန်တော်ဘလောက်ပဲဟိုလူရဲ့အမြင်အရဖះရွေးကောက်ထားတယ်လို့ကိုအမြင်ကျွန်တော်အနေနဲ့မြင်ပေမဲ့လည်းသူတို့ရဲ့လှုပ်ရက်တွေသူတို့ရဲ့အပြုတ်မှုတွေနှုတ်ကပတ်တော်နဲ့မညီညွတ်ဘူးဖះပြောတဲ့စကားနဲ့မညီညွတ်ဘူးဆိုရင်ကျွန်တော်နားထောင်မလို့အပ်ဘူးပေါ့နော်အဲဒါကြောင့်ကျမတို့ဒီလိုမျိုးဖျားစီကလာတဲ့စကားလားစာရန်စီကလာတဲ့စကားလားဆိုတော့ကိုကွဲပြပြနဲ့ကျမတို့ yes no ပေါ့နော်လက်ခံတယ်မလက်ခံဘူးဆိုတာရှင်းရှင်းလင်းလင်းဆုံးဖြတ်ချက်ချနိုင်ပေါ့ကျမတို့နှုတ်ကပတ်တော်ကိုတည်တည်ချာချာနားလည်လစ်လာထားရမှာဖြစ်တယ်အဲ့ဒါမှပဲကျမတို့အနေနဲ့ဝေဖန်ပိုင်းချနိုင်မယ်လေနော်အမားနဲ့အမန်ကိုပေါ့နော်ဆိုတော့ဒီအရာကလည်းတစ်ဖက်မှာကျမတို့အတွက်ဒီသင်ခန်းစာဖြစ်စေတယ်လေနော်ဆိုတော့ကျမအနေနဲ့ဂျမ်းပိုက်တစ်ပိုက်ကိုဖတ်ပြချင်တယ်ယေစုဂျေလခန်းကြီး7ငယ်19မှာပြောထားလဲဆိုရင်ဖျားခင်ကကျမတို့ကိုပြောထားလဲဣသေလလူမျိုးတွေကိုပေါ့နော်အဲ့ခါမှာဆိုဣသေလလူမျိုးတွေပြောထားလဲငါသည်လည်းညီညွတ်သောစိတ်နှလုံးနှင့်အသစ်သောသဘောကိုတွင်ပေးမည်သူတို့ကိုခန္ဓာထက်ကကြောက်နှလုံးကိုနှုတ်၍အသားနှလုံးကိုပေးသောကြောင့်ဖျားသခင်ကကျမတို့ရဲ့ဒီမာကြောနေတဲ့ကြောက်နှလုံးသားเนาะမကောင်းတဲ့ဘက်မှာဆိုအရင်စိတ်မာတတ်ကြတယ်ကောင်းတဲ့ဘက်မှာကျတော့ကျမတို့ရဲ့နှလုံးသားဟိုလိုက်လို့ရမှာပေါ့เนาะဟိုပျော်ညံ့ကြောက်ရွံ့တတ်ကြတယ်ပေါ့เนาะအဲ့ဒါကြောင့်ဖျားခင်ကျမတို့ရဲ့မာကြောတဲ့နှလုံးသားပေါ့เนาะကြောက်နှလုံးသားကိုထုတ်ပြီးတော့မှအသားနှလုံးကိုပေးမယ်လို့ဂတိပေးထားတယ်နောက်တစ်ခုကျယေစုဂျေလခရစ်36ငယ်26မှာပြားခင်ပါပြောထားလဲစိတ်နှလုံးတစ်ကိုငါပေးမည်သဘောတစ်ကိုတွင်းထားမည်တင်တို့ကိုခန္ဓာထက်ကကြောက်နှလုံးကိုနှုတ်၍အသားနှလုံးကိုပေးမယ်လို့ဘုရားသခင်ကဂတိပေးထားတယ်အဲ့ဒါကြောင့်ကျမတို့ရေရောပေါင်ရဲ့အသက်တောင်ကျမတို့ပြန်ပြီးစဉ်းစားမယ်ဆိုရင်သူ့အနေနဲ့ကဘုရားသခင်သူ့ကိုရွေးကောက်ထားတယ်ဆိုတာသူမေ့နေတယ်သူမေ့တာလည်းဖြစ်မယ်သူ့ရဲ့စိုးရိမ်ကြောက်ကြမှုကဘုရားကိုမေ့သွားစေတာပေါ့နော်သူຢາດູຢາຄັນໄດ້ຍາດວ່າແລ້ວຄາຈາພະຍາເມ່ປິວ່າມາຕຸຍເຂຂົນອາຕຸຍເຕີດວ່າແລ້ວປິວ່າດີຍົກທຸສິນທຸດີຕະແກ່ໂຫຍວຍນົກຖ້າແລ້ວພະຍາຊິນໂກເພປິວ່າມາຍົກທຸສິນທຸກໍພະຍາອະນິນະໂຫປິກູກ ્વૈ ພໍອືດອີຕິນລະລູມືດີລ້ານປຍາລະບໍນໍຕຸອະນິນະອ້າຍເຊິ່ງມາພໍດີອະແຕງເຫແດພະຍາຄິນສິນລຸດແດລູລາບີ້ປ ્યો ແດເຊິ່ງມາຕຸກໍແລ້ວນະເມິດລັກຄະນາອີປຍາດວ່າແລ້ວນໍသူလက်ကိုဆက်လိုက်တော့လက်ကပြန်ရုပ်သိမ်းလို့မရတော့ဆူတောင်းပေးတော့ပျောက်သွားတယ်ဒီအရာတွေကိုသူမြင်ရတာနဲ့သူ့နှလုံးသားကမနူးညံ့သွားဘူးဖျားစီကိုမပြန်လာဘူးဒီနမိတ်လက္ခဏာတွေသူဒီလောက်မြင်ရတယ်ပြီးတော့မှဒီအသက်ငယ်တဲ့ prophet ကနော်ဖျားခင်ဆင်လွတ်တဲ့သူကဖျားစကားကိုနားမထောင်တဲ့အခါမှာဖျားကသူ့တရားစီရင်သွားတယ်သူ့ကိုသိစေလိုက်တယ်ပေါ့နော်ဆိုတီအကြောင်းအရာတွေကိုသူမျက်စိထဲမှာသူလက်တွေ့မြင်နေရတယ်သူရဲ့မျက်စိရှိမှာအကုန်လုံးဖြစ်ပြနေတယ်ဒါပေမဲ့နောင်လာမရဘူးအဲ့ဒါကျမတို့ကလေတတော်လေးကိုခေါင်းမာတဲ့လူတွေဖြစ်တယ်တတော်လေးကိုခေါင်းမာတယ်ကျမဘာပြန်တတိယလဲဆိုတော့
อ่าอดอเดียวเปลี่ยนตัวดีอ่ะพี่ว่าจะมาอโพเปลี่ยนมีตัวดีอ่ะอดอเดียวสุดตัวเสียวว่าเปลี่ยนงั้นพี่ยังไม่ซ่าเนี่ยนี่ซ่าเนี่ยตีเลยไหมตัวตัวซีจูอเมียวเมียวชีเป็นโลมากกว่าอเมียนสองอเซนเนี่ยยาวกว่ามีเปลี่ยนแล้วหากูมันเนียนไหนมันเนียนไหนเนาะบ้านละงั้นพี่ยังซ่าเปลี่ยนตีตัวละจะมาอโพจะเราบ้านละงั้นชอบตัวตัวชีอ่ะอายันใจเลยงั้นพี่ยังงั้นชอบอายันใจเลยซ่าเตมั้ยตีเด้ซ่าเด้เลียเพียบีตัวโตแตกไปแล้วตัวจอเป็ดไปแล้วตีตัวเลยโซจมารุเนี่ยเนาะตะเกเว้โหอายังก้าวมาจ้ะเลยเตมก้าวมาล่ะเตมาโอมาจ้าวละอ๋อก้าวมาตัดจ้ะเลยโซเราเนาะด่าเล่าเองเตมั้ยด่าเล่าเองดีโลผิดมั้ยโซราตีเนี่ยด่าเนี่ยเล่าจ้ะเลยโซราอาจจะพยาธิคิงกันเลยเว้ยจมารุเปลี่ยนมีขอนี่แหละลาวางะตางะตะมีนินุเยมาจอเรนะလုံးသားอูงาเผชาပြီးတော့มานูညွတ်နဲ့နှလုံးသားပေးမယ်ဆိုတော့အဓိကကျွန်မတို့ဖျားသခင်စီသွားဖို့ပဲလိုအပ်တယ်ကျွန်မတို့ရဲ့အပြစ်တွေကိုချတောင်းပန်ဖို့ပဲလိုအပ်တယ်အကြောင်းဒီမှာရှင်ညီကိုမောင်မတွေကိုဒီနေ့ဆာလ51ကိုပြန်ပြီးတော့ဖတ်ဖို့အတွက်အင်စာပေးခြင်းတယ်ဆာလ51ကိုပြန်ဖတ်ပြီးတော့မှဆင်ခြင်ပါကျွန်တော်ကျမတို့ရဲ့အသက်တာမှာဘုရားသခင်စီကိုဘယ်လိုမျိုးသွားမလဲကိုယ့်ရဲ့အပြစ်ကိုဘယ်လိုဝန်ချတောင်းမှန်းမလဲဝန်ချတောင်းမှန်းပါဘုရားသခင်ကကျမတို့ကိုအသက်တော်နှလုံးသားကိုပေးဖို့အတွက်အစဉ်သစ်ပဲဆိုတာပေါ့နော်ဘုရားခင်ကဂတိပေးထားတယ်အားကြောင့်ကျမတို့ပြန်ပြီးတော့ဆာလ51ကိုဖတ်ပါယနေ့ဆင်ခြင်မှာပြီးတော့အသက်တော်အသက်တာအသက်တော်နှလုံးသားနဲ့အသက်ရှင်ကြပါစို့လို့ပေါ့နော်အပင်းနဲ့တိုက်တွန်းချင်တယ်ကျေးဇူးများကြီးတင်တယ်โอเคဆရာမအထူးပဲကျေးဇူးတင်ပါတယ်ဟုတ်ပါတယ်ဘုရားသခင်ကကျွန်တော်တို့ဘယ်လိုအခြေအနေရောက်ပါစေသူ့စီပြန်လှည့်လာဖို့ရန်အတွက်ဘုရားသခင်ကကျွန်တော်တို့အမြဲတမ်းဖိတ်ခေါ်နေတယ်ကြိုးဆိုနေတယ်ဒါလည်းဒီ prophet ကိုယူဒပြည်ကနေဒီမြောက်ပိုင်းထိစေလွှတ်ရခြင်းအားလည်းဘုရားသခင်သူ့တို့ကိုချစ်တယ်ဆိုတာသူတို့ပြသခြင်းဖြစ်ပါတယ်ဘုရားသခင်စီပြန်လှည့်လာဖို့ Ellen Joyce အပေထဲမှာဘလို့အပေချင်းနေပဲဖြစ်ဘုရားသခင်ထံကိုပြန်လဲလာဖို့ဘုရားသခင်ကသူတို့ကိုအမြဲတမ်းစောင့်ကြုံနေတယ်ဆိုတာသိစေဖို့ရန်အတွက်ဖြစ်တယ်ဆိုတော့ဆိုပြီးတော့យေတာထားတယ်ဟုတ်ကဲ့ဒီမှာလဲအဲဆမမီလန်យေထားတဲ့ comment တစ်ခုကိုကျွန်တော်ဖတ်ပြချင်ပါတယ်ကျွန်မလဲအဲ့လိုတွေးမိတယ်ကျေးဇူးတင်ပါတယ်ဆရာထိုက်လေးဆိုပြီးတော့မှအခုနောက်အသက်ကြီးတဲ့ prophet အကြောင်းဝင်ခဲ့တဲ့အခန်းကဏ္ဍမှာဖြစ်ပါလိမ့်မယ်အဲ့တော့နောက်တစ်ခုမှကြတော့ကိုယ့်ထက်ဝိညာဉ်ရေးရင့်ကျက်သူရဲ့စကားကိုယာခိုင်နှုံးပြစ်လက်မခံဘဲဖျားစကားကိုဆွဲဆွဲမြဲမြဲလက်ကင်ထားရမယ်လို့သင်ခန်းစာရပါတယ်ဖျားစကားနံပါတ်1ဆိုပြီးတော့မှဇမတ်ရဲ့ပြောကြားဖြည့်ရှင်းချက်ပေါ်ထောက်ခံတဲ့အကြောင်းရေးသားထားတယ်ဆိုပြီးတော့ကျွန်တော်မြင်ပါတယ်ဟုတ်ပါတယ်အမှန်တကယ်ပါပဲကျွန်တော်တို့အဓိကတော့ဖျားစကားကိုနံပါတ်1နေရာမှာထားပြီးတော့မှကျွန်တော်တို့အသက်ရှင်ဖို့ရန်အတွက်ဖြစ်ပါတယ်။ဟုတ်ကဲ့ဆမစီပြောချင်တာများရှိလားမသိဘူး။ဟုတ်ကဲ့ဆရာမမူရေးပြောရတဲ့ပတ်သက်ပြီးတော့ဒီကျမတို့ရဲ့ဥပုသ္စပြည်ထဲမှာပြောထားတဲ့ပုံမြင်လေးပုံမြင်မဟုတ်ဘူးအဒီအကြောင်းအရာဖြစ်ပြလေးတစ်ခုသတိရမိတယ်။အပြစ်ကိုပေါ့နော်သူကမွေနဲ့နှိုင်းထားတယ်။မွေရဆိုလို့ရှိရင်တဲ့သူ့ကိုင်ဖမ်းလို့ရှိရင်အလောက်ကြီးဘယ်လိုပြောမလဲဟိုအပေါက်မခံရဘူးဒါပေမဲ့ပြန်လွတ်လိုက်တဲ့အခါမှာဟိုပောက်ခံရတဲ့လူတွေကရခိုင်နှုန်းများတယ်တဲ့ဆိုတော့ခုနဆရာမပြောလို့ပေါ့နော်အဲ့ဒီအပြစ်ကဟိုလွတ်ဖို့အတွက်အရန်ခက်ခဲတယ်လေနော်ငပိရဆွန့်လွတ်ဖို့အတွက်ငချောက်ကိုဆွန့်လွတ်ဖို့အတွက်အရန်နဲ့ခက်ခဲအဲ့လိုမျိုးဖြစ်နေတယ်လေနော်ဆိုတော့ကျမတို့လည်းဒီအပြစ်ကိုပေါ့နော်ခက်ခဲပြီမယ်ဖျားသခင်ရဲ့ဘယ်လိုပြောမလဲတကူရာခရစ်တော်အဖင်ကျွန်တော်တို့အောင်မြင်နိုင်လိမ့်မယ်နော်ခွန်ပေးခြင်းဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမတို့ကျွန်တော်ခုနကပြန်စဉ်းစားတဲ့အခါမှာအဲ့ငယ်တဲ့ prophet အကြောင်းပြန်စဉ်းစားတဲ့အခါမှာနော်အဲ့ငယ်တဲ့ prophet ကအသက်ငယ်တဲ့ prophet ကလည်းတည်သွားတယ်ပြီးတော့အဲ့ဒီအယိုးစုမှာပဲသူအသက်ကြီးတဲ့ prophet တကြိုခံရတယ်ဆိုတော့နော်နှစ်ခုတော့ရှိတယ်ပေါ့နော်ကျွန်တော်ဒါပေမဲ့ကျွန်တော်အဲ့ခံယူချက်ကိုပြောတာပါကောင်းတမန်ဖြစ်တယ်ဆိုတာကိုကျွန်တော်လည်းပြောချင်းမဟုတ်ပဲねပေါ့เนาะမြင်မိတဲ့အရာနှစ်ခုအကြောင်းအရာလေးကျွန်တော်ဖတ်တဲ့အရာနဲ့စစ်ဆက်မိတဲ့အရာလေးကျွန်တော်ပြောချင်တာဖြစ်ပါတယ်
ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့အနောက်စိန်တွေနဲ့ဆက်လက်ပြီးတော့အကြောင်းအရာဆွေးနွေးပေးဖို့ရန်အတွက်ဖိတ်ခေါ်လိုပါတယ်โอเคจีซูเต็มเลยเนาะจะมาเดี๋ยวก็จะมาเมื่อก็จะมาโอ้จาดาบดีเนี่ยเนี่ยตอกจานเนี่ยตัวเปด้าดาผิดเลยจะมาจีนจีนเนี่ยบ่เนาะจะมามาน่าสมานี่อ่ะอันนี้เว้ยเปลี่ยวอย่างนั้นเสร็จแล้วเลยจะมาเนเน่ยินตองนี่เนาะยาวอะพารามาอูซอจมอะทูเจซุติงจินเลยนอลอเลเสียเสียมาลุเสียหนีไปรออะทูตุตะกว่าดิกริเตียทิสพยาปิสินเปียได้อคุณกูเลยเจซุติงจินเลยลุจมเปียวจินเลยคุณนางก็จมเสียมาดิอะยาเลโหจมมาเปียวขึ้นก่อนเนาะบาพิลุจมตีนครุกูปีทาละเลยสร้าโหจมตีไอ้นี่มาเสียมาเนี่ยจมลุอะทูตุสอดด้วยราผิดเลยจมก็เลยเสียมาเอลุจมตะยาအရင်တရားကိုခေါ်ချင်တယ်ပေါ့နော်။ဒါမဲ့ကျမကဘာမှမတတ်ဘူး၊သူများလူမျိုးလည်းကျန်းစာမတတ်ဘူး။အင်္ဂလိပ်စာလည်းမတတ်ဘူး၊ပမာလည်းကောက်မကျောင်းဆိုတော့ကျမဘလို့တရားခေါ်ရမှာလေ။ကျမအဲ့လိုမျိုးသူနဲ့စကားပြောရင်ပြောရင်နဲ့သူဆရာမကကျမကိုပါပြီးသဘောပေါက်သွားလဲတော့မသိဘူး။သူပြောတယ်ဒါဆိုလို့ရှိရင်နဲ့နှုတ်ဆက်ရို့နဲ့ကျမစီကနေတခုကျမပေးလိုက်မယ်နဲ့တခုခြားတာပတင်းနည်းနဲ့တောက်ချာနဲ့သူပေးလိုက်မှာပေါ့နော်။ကျမအဲ့ဒီစကားပြောတဲ့အချိန်မှာတကယ်ကိုပေါ့နော်ခွန်အားတအားကြီးတဲ့အချိန်မှာသူပေးတဲ့အချိန်မှာကျမမငင်ဘူးကျမဝမ်းသာတယ်ပျော့တယ်ပေါ့နော်တကယ်ပြောရမယ့်အချိန်ရလို့ရှိရင်နည်းနည်းတော့ရင်တုန်တယ်ပေါ့နော်ခုနကလည်းဆရာမပြောလိုက်တယ်နော်ဆရာနဲ့နောက်ဆိုလို့ရှိရင်အထက်ကနေပေးဦးဆောင်မယ်ဆိုပြီးတော့ဆရာထိုက်လေးကပျော့စီနဲ့ကြီးလိုက်တယ်ကျမလည်းရှက်သွားတာပဲဒါမဲ့ကျမအဲ့ဒီအရာကိုမနိုင်သေးပါဘူးဆရာမနောက်တာပါနောက်တာဖြစ်တယ်ဒါမဲ့တကယ်နိုင်သွားလို့ရှိရင်တော့ကြာသွားလို့ရှိရင်နိုင်သွားလို့ရှိဖရာတို့ပြုမယ်ဆိုလို့ရှိရင်လေကျေးဇူးတင်တယ်ပေါ့နော်ဒီပတ်မှာကျွန်မဖတ်ရမယ့်အပိုင်းကတော့တိရအခန်းကြီး၈အငယ်9ဖြစ်တယ်ဖရာသခင်ဒီအလင်းနိုင်ရှိတော်မူတကယ်တို့ငါတို့ဒီအလင်းနိုင်ကျင်လည်လင်အချင်းချင်းမေတ္တာရပွချင်းရှိကြသည်ဖြစ်၍ဖျားသခင်ဤသားတော်ယေရှုခရစ်တော်ဤအသွေးတော်သည်ငါတို့အပြစ်စီသည်များကိုစေကြောတော်မူ၏ဟုတ်တယ်ကျွန်မတို့ဒီအပြစ်အားလုံးကယေရှုခရစ်တော်အသွေးနဲ့စေကြောပေးတာကိုကျွန်မတို့လူတိုင်းသိကြတာဖြစ်တယ်လေနော်ကျွန်မတို့အတူတကွာလိလသာလိလသာမှာဖြစ်တဲ့ခုနကဆရာမတို့တွေပြောသွားတာလေယေရွတ်မော်ရဲ့အကြောင်းတွေကိုပေါ့နော်အများကြီးပြောသွားတာဖြစ်တယ်ညီရောင်မောင်ရဲ့အပြစ်အပျက်တွေကကျမတို့ရဲ့အသက်တာမှာကျမတို့ရဲ့ချစ်ချင်အပြီးသူ့ရဲ့အသက်တာမှာပေါ့နော်ကျမတို့ရဲ့အသက်တာမှာဘာတွေဘာတွေသွန်သင်ထားနေတယ်လဲကျမတို့ဘလို့ခံယူနေတယ်လဲဒါမှမဟုတ်ရင်ကျမတို့ဘာစကားသူ့ရဲ့အကြောင်းကိုနားထောင်ရင်းနဲ့ကျမတို့ဘာစကားတွေမေခွန်ထုတ်တယ်လေကိုကိုကိုပေါ့နော်မေစရာရှိတယ်နောက်တစ်ခုပြောမယ်ဆိုရင်အဲ့ဒီရေရောင်မောင်ရဲ့အပြစ်အပျက်တွေကိုကျမတို့လစ်လာခြင်းအပြစ်သူရဲ့အသက်တာမှာပေါ့နော်ဆက်လက်ပြီးကျမတို့ဘယ်လိုပဲလစ်လာဘယ်လိုပဲကျမတို့ကြားရတဲ့အရာတွေကိုဘယ်လိုအသက်ဆင်ရမလဲဆိုတာကိုကျမတို့စင်ချင်းဖို့တူတင်တာတူတုံတင်ပေးရတာဖြစ်တယ်သင်္ကန်းဆိုင်ယူတာအကြောင်းအရာဖြစ်တယ်ပေါ့နော်နောက်တော့ဘုရားသခင်စီကနေကျမတို့ယုံကြည်ကိုးစားမယ်ဆိုရင်ကျမတို့အသက်တာမှာအနံလိုက်မယ်ဆိုရင်ကျမတို့တိကျတဲ့အကျိုးဆက်တွေဘာရလာနိုင်မလဲဆိုတာကိုဆရာဆရာမတို့လည်းကြုံတွေ့ရမှာဖြစ်တယ်လीเนาะကျမလည်းအတကယ်ကိုကြုံတွေ့ရတယ်ဖခင်ကိုကျမတို့အနားနိုင်မယ်ဆိုရင်အရာရာကိုအောင်မြင်သွားတယ်အခက်အခဲမရှိဘူးလားရှိပါတယ်ဒါပေမဲ့အဲ့ဒီအခက်အခဲကိုကြုံလာနိုင်တယ်ဆိုတာကိုဖခင်ခွန်အားနဲ့ကြုံလာရတာဖြစ်တယ်ဖခင်နဲ့ဖခင်ကိုအားကိုအနားမယ်ဆိုလို့ရှိရင်ဆုံးဆုံးနဲ့ဒါသမီးတွေရမှာမရှိဘူးဆိုတာဆရာမတို့တို့လည်းယုံမှာဖြစ်တယ်လူတိုင်းတော့ယုံတယ်ဒါပေမဲ့လိုက်ရှာရတာတော့ဖြစ်တယ်အကုန်လုံးတော့သူတို့ကြားတယ်သူတို့သိတယ်သူတို့နားလည်တယ်ဘုရားစကားနားထောင်ရမယ်ဘုရားစကားကိုလိုက်နာရမယ်သီးခံရမယ်ဆိုတာကိုလူတော်များများအဲ့ဒီအရာလေးကိုမရှာနိုင်တာများတယ်ကျွန်မလည်းဟိုဘယ်လိုပြောမလဲဒီအရာလေးကိုတဆင့်မြင့်တဆင့်ကျော်သွားနိုင်တယ်ဆိုတာကိုယ်ခွန်အားနဲ့မဟုတ်ပဲနဲ့ဖခင်မဆားတဲ့အကြောင်းနဲ့ကျော်လာတာဖြစ်တယ်ပေါ့နော်။ကျွန်မတခုတက်တက်ခံပြီးမယ်တက်တက်ခံရမယ့်အရာတခုရှိတယ်ဆိုတာကမနည်းကအဖြစ်ပြကျွန်မပြောရမယ်ဆိုရင်ကျွန်မဒီကျွန်မမိသားစုပေါ့နော်။ကျွန်မအမျိုးသားဆိုလို့ရှိရင်လေ तू ကစိတ်တူတတ်တယ်။ तू ကစိတ်တူတတ်တယ်ဆိုတော့
พี่ตุ้มยาเสียโซลูชันเลยตุ้มเจอชินในอายาโกตุ้มสอนโกจม่าไอ้ดิอายาเลดิโกตีถ่าดอเลยใส่ในมาตะอาจောက်เลยบ่เนาะจောက်ได้ใส่สิเลยบ่เนาะดาแม้เลเลพี่อาก็จม่าโดกูบลากากวยญินตาปี้นี่เลยสุดามณียาจม่าโดไอ้มาบ่เนาะสยามาโดเนี่ยจม่าโดไอ้มายัดลาเลยจม่าเอ็กคันเลยเอ็กคันพี่ก็เลยตุ้มใส่ตุ้มมาอนอตอาใส่ใช่ปุ๋ยดีล่ะบาพี่รอตัวเลยบัสเตอร์เตียงเสียด้วยจมันก็พยายามจะหลุดดิโซลูชั่นเปล่าไล่โลชั่นดูตัวมีเวย์เวย์ทั่วสองได้จริงสิเลยวะเนาะตัวตุสตันเอราเนาะวะเนาะดังแม้จมันไอ้ดิอย่าเลโกอคูတော့ไม่ชิบတော့ပါဘူးလို့จมันယုတ်ကြည့်တယ်บาพี่อะอย่างนั้นพี่ခဲ့တဲ့အရာတွေကိုစိုက်ထဲမှာရှိသေးတဲ့အရာကိုကြောက်တဲ့ဆက်ရှိလို့ပါအဲ့လိုမျိုးထင်ပြီးတော့ดิအဲ့ဒါလေးจมันအဲ့ဆရာမတို့ဒီကျွန်တော်သမီးခေါ်ကြွေးတယ်ဗောနော်ခေါ်ကြွေးတော့မင်းဆရာမနဲ့အတူတူသမီးစားမလားလို့ကျွန်မတို့သွားခေါ်တယ်ဗောနော်တောက်ခေါ်ပြီးတော့သူပြောတယ်သူမစားသေးဘူးတဲ့မလီကျွန်မဝမ်းစာလိုက်တာစကားအေးအေးလေးနဲ့ပြန်ပြောတယ်လीကျွန်မပျော်လိုက်တာတိလာနောက်တော့ဆရာမတွေလည်းသူစကားကောင်းမှုပြောပါတယ်ကျွန်မကိုကိုကျွန်မပြန်စဉ်းစားတယ်ဆရာကျွန်မတစ်ခါမဟုတ်ဘူးအမြဲပြောလေးရှိတယ်ဗောနော်သူများကိုမကောင်းဘူးမြင်တာထက်ကိုပဲအရင်ပြန်မြင်အောင်ကျမကလေဆရာမနဲ့ပေါင်းတယ်ဆိုတာကလေအပြောအပါသွားတာမဟုတ်ဘူးကျမအများကြီးသင်ကန်းစာယူစရာအများကြီးရှိတယ်ကျမစကားပြောတာကိုစိတ်တူမှလည်းကိုမသိဘူးဆရာမနားထောင်တာကျမစိတ်တူတဲ့လေတံလူမျိုးထွက်လာတယ်ဒါအတူယူစရာပဲကျမသင်ကန်းစာယူစရာပဲလေနော်ဟောငါစကားပြောတာအဲ့လူမျိုးဆရာမဒီလူမျိုးပြောတယ်ဒါကြောင့်မို့ကျမရဲ့မိသားစုကလေးတွေရောယောက်ျားတွေရောပြောလို့ရှိရင်နီးအားနဲ့စကားသူများနဲ့စကားပြောလို့ရှိရင်ချိုးနေတာပဲသူများငါတို့မိသားစုနဲ့စကားပြောလို့ရှိရင်လည်းအမြင်မချိုးဘူးပေါ့နော်သူအဲ့လူမျိုးပြောလာတယ်ဒါပေမဲ့ကျမမမကျမကိုမသိဘူးဒါပေမဲ့အဲ့ဒါကြောင့်အဲ့ဒါကြောင့်သူများမကောင်းမြင်တာခက်ကိုအမြင်အရင်စမ်းစစ်ကြည့်ဖို့လိုအပ်တယ်အဲ့ဒါကတော့ဘုရားအလိုတော်ရှိမယ်လို့ကျွန်မယုံကြည်တယ်အဲ့ဒါကကျွန်မတို့ဘုရားကိုကိုးကွယ်ကိုးစားမယ်ဆိုလို့ရှိရင်ဆုံးဆုံးတဲ့တာသမီတရားမှမရှိဘူးဆိုတာလေကျွန်မယုံကြည်တယ်ဟုတ်ကဲ့ကျွန်မနောက်တစ်ခုထပ်သွားမယ်ဆိုလို့ရှိရင်တောကြနေ့အတွဲပေါ့နော်အာတောကြနေ့အတွဲကလုကာအခန်းကြီး7အငယ်34ကျွန်မကျမ်းစာဖတ်ပြသွားမှာဖြစ်တယ်โอเยซูสลิงเยซูสลิงမြို့တင်းဒီပရောဖက်တို့ကိုသတ်မျက်ရှိ၏တင်းရှိရာတို့ဆေလူတို့သူတို့ကိုလည်း၆ခင်းနှင့်ပြည့်မျက်ရှိ၏ကျမသည်မိမိသားငယ်တို့ကိုအတောင်အောင်၌စုယုတ်တကယ်တို့တင်းဤသားတို့ကိုစုယုတ်စေခြင်းကကြိမ်ဖန်များစွာငါအလိုရှိ၏တင်းမူကအလိုမရှိ၏ကျမတို့ဘုရားစကားပြောခြင်းဖြစ်တယ်။ဒီချမ်းပိုင်လေးကအတိတ်ပဲနင်းနေတယ်လို့အန်ဒလာတိနင်းနေတယ်လို့ကျမမထင်ဘူး။ကျမမနေ့ကလည်းဆရာမနဲ့ဆွေးနွေးသွားတာကိုသဘောပေါက်သွားတာဖြစ်တယ်။ကျမတို့ဒီဘုရားနဲ့ဖွလုံးမယ်ဆိုလို့ရှိရင်အာဟိုခုနကပေါ့နော်ဆရာမတို့တွေပြောထားတဲ့အရာကျမလည်းလေအဲ့လိုမျိုးလဲအာအဖွားတရားပေါ့နော်အဖွားလဲအမျိုးတော့မတူပါဘူးကျမတို့သူလဲဆရာမတရားပဲတရားဟောဆရာမတရားပဲအခုတော့သူလဲသိသွားပါပြီပြောရမယ်ဆိုလို့ရှိရင်သူလဲဒုက္ခတဲ့ထဲမှာဒုက္ခတဲ့ထဲမှာဆိုတာဟိုစားချင်တဲ့အရာတွေကိုမစားရဘူးလေနော်ခုနငပိအကြောင်းပြောတာတော့ဒီအရာလေးတွေကလူတိုင်းတော့အပြည့်တင်လို့အနော်အဲ့လိုမျိုးအပြည့်ချင်းသူတို့မဆောင်နိုင်ဘူးဆိုတာသူတို့အပြစ်အနော်မထင်ဘူး။ဘာဖြစ်လို့ဆိုတော့အနော်ကိုယ်တိုင်ကိုကြငပိရေချိုက်တဲ့လူကရင်ကမွေးလာကြတဲ့အမေမိပတည်းကမွေးကျွေးတာငပိပဲလေအမြဲတမ်းနှစ်တိုင်းငပိပဲကျွေးတာစားစရာဘာမှမရှိမဲအစားပေါ့နော်။အဲ့ဒါအကြောင်းကျမငပိမစားတော့ဘူးဆိုတာကိုလည်းအုံနောက်ထဲမှာတစ်ခါမှမထက်ဘူး။ဒါပေမဲ့လေဖယားကလေကျမမှာကိုတော့ကျမငပိမစားချင်တော့အသားငါမစားချင်တော့ဘူးဆိုတာတစ်ခါမှမတောင်းဆိုခဲ့ဘူး။ဒါပေမဲ့ဖယားကျမကိုအဲ့ဒီအရာလေးကိုအကုန်လုံးဖြတ်တောက်ပြီးတော့ဆွန့်လုပ်ပေးလိုက်တယ်။ဘာမှအာမင်။ဒီမဲ့ပြီးတော့ဆောင်စရာမလိုဘူး။ငပိလေသူများမေးတယ်နေပါဖြစ်လို့ဓာရီမစားတာလေဓာရီမစားတော့တာလေကျမကိုကျမမသိဘူးဖះလောက်ပေးတာလေအဲ့ဒီအချိန်မှာအနော်မသိကျမမသိဘူးပေါ့နော်အဲ့ဒါကြောင့်ဖះကောင်းမြတ်တဲ့ဖះဖြစ်တယ်
ตัวกูไอ้ลุงยกแค่ตอบไปไม่สุดสิกูคงอ่านเนี่ยกูเนี่ยบ้ามายกเทศยามรู้ไอ้ลุงยี่เนี่ยกูเปียตัวละวะเนาะดาวแม่แค่ไม่อยากไหนได้ลูดีกาจะมาดูสุดตองไปบ่ดีอายาเลกูตัวซ้ําไม่ก้ามาซ้ายากูไม่ซ้ําติงกูสุดาเลยตัวตีเลยตัวส่งมาไหนได้ลูดีอายายชื่อเลยเข้าใจมั้ยล่ะแต่อาจจะมาดูตัวอตวยเลยเด็ดขาดเลยจะมาตริยาไปดูสุดตองไปได้ได้ลูนี่ชื่อว่าได้ไอ้นี่อภัยเลยไอ้ลูเว้ยจะมาจะนำมาพิจารณาอีพี่ก็วิโอเคคุณน่ะจะมาอสูรตาไล่ดอมเลยเนาะคุณน่ะการน่าสนแต่คือจะมาไอ้ดิจังไปลีกาจะมาตาอาของอาญาเดเจมาดีมิมิฟังไงด้วยกูอะตองเอาในสุโยตะเกดูซีอีซาด้วยกูสุโยเสชิงงานเนี่ยใจบางเมียสวนนี่อโลชิซีมุงกาอโลมสิจะมาด้วยพยาค่ะจะมาเจมาหลุมอยู่เวจะมาด้วยเดกูตูอเมียนาฉิเปนี่เดอเมียนาเมตตาชินี่เลยพยาผิดเดตูเจมาหลุมจะมาด้วยกูอภอตูอะตองเนี่ยตูอုပ်ไปมั้ยสุรุษิจมันดูอันนี้นั่นหลุดชงยาเดนี่ยาดาผิดเนาะเอราจ้าจมันดูที่อายาเล็กกูจมันนี่ก็ชอบชิมมาเดดาจ้าพวกพยากาจมันนัมเบอร์ติดทําเลยสุรุษิเปอายามสุจอร้านในเลยสุดากูจมันดูจมันหลุดตั้งกูขวาไปสิชนะผิดเดจมันเปลี่ยนไม่ไปก็ดอัตละบาเวนี่ก็ชอบมาเนี่ยพยาจะอายาที่สินได้คอนทริบิวาสิอาเมนโอเคเจตุดีมาเลยดีมาคอมเมนต์มาเลยลาร่าเนี่ยมาเอไข่ก็เลยอิมเมลทูท่าပါတယ်โอเคကျွန်တော်တို့ကိုဆူတောင်းပေးဆူတောင်းပေးပို့ရတဲ့ဆက်ထိုက်လေးကိုပြေခေါ်လို့ပါတယ်โอเคစတောင်းကြပါစုအထက်ကောင်းကင်ဘုံ၌ရှိတော်မူ၍သာသမီတို့ကိုအစဉ်ထာရချစ်တော်မူသောဖန်ဆင်းရှင်ဖေဟာဒီကနေ့မှာသာသမီတို့သည်ကရောရှင်နှုတ်ကပတ်တော်ပြတဲ့ယေရောဘောင်အကြောင်းပြီးတော့ယေရောဘောင်သည်ဥစားမှုလွှဲခြင်းအကြောင်းယေရောဘောင်ကိုတတိပေးတဲ့ပရောဖက်တွေအကြောင်းကိုလေ့လာရပါတယ်ကောရောဤအကြောင်းအရာတွေကိုလေ့လာသည့်အခါမှာသာသမီတို့အရင်ကမသိခဲ့ရတဲ့အရာတွေကိုလည်းဒီကနေ့မြောက်များစွာသိရှိခဲ့ရတယ်ဤအတွက်ကိုရောကိုယေရှုထူမှပင်တယ်ကောရောယေရှုတော်ကိုချီးမွမ်းတဲ့ကိုရောရှင်နာမသည်ဘုန်းကြီးပါသည်ကိုရောသာသမီတို့ပြည်မြောက်အလုံးကိုပြုလုပ်ပြီးဆုတောင်းတဲ့ကိုနားကြောင်းတော်မူပါဒီကနေ့ဒီယေရောဘောင်သည်စစ်မှန်တဲ့သာရဖျားကိုရောရှင်ကိုသူကိုးကွယ်တော်လဲသူမာယွန်းစွာကိုးကွယ်တယ်မကတိဘူးသူ့ရဲ့နောက်လိုက်တဲ့အားလုံးကိုလည်းမာယွန်းစွာကိုးကွယ်ဖို့သူဦးဆောင်ခဲ့တယ်အေးအရာတွေဟာဆိုလို့ရှိရင်တကယ်သင်ခန်းစာယူစရာဖြစ်ပါတယ်ဒီကနေ့လဲသာသမီတို့ရဲ့ဘဝအတ္တမှာသာရဖျားကိုကိုးကွယ်တဲ့သူတွေဖြစ်ပြီးတော့မှသာရဖျားသခင်ကိုမာယွန်းစွာမကိုးကွယ်မိဖို့ရန်အတွက်သာသမီတို့ကိုဒီသင်ခန်းစာအားဖြင့်ကိုရောရှင်ပေါ်ပြပေးလို့ကိုရောကိုယေရှုထူးတင်တဲ့ကိုရောဤလိုကြောင့်မို့ဒီမှာရှိတဲ့သာသမီအယောက်စီတိုင်းဤနောက်ကပရကိုကြားနာတဲ့သာသမီအယောက်စီတိုင်းသည်ကိုရောရှင်ကိုမှန်ကန်စွာကိုးကွယ်နိုင်သောသူများအယောက်စီတိုင်းဖြစ်စေဖို့ကိုရောရှင်ကောင်းချီးပေးပါဆုတောင်းသောများအလုံးစုံကိုခရစ်တော်နာမ၌အမည်ပြု၍ယူသည်သောဆက်ကအနန္တဆုတောင်းပါရဖကိုရောရှင်အာမင်โอเค